ပြီဆိုဒီလုံးကြ ဒီ ည့် လုံးကြီးဟုတ်ပြီ ဟိုလာကဲကလို့ဆက်ချင်းမှာဒါကိုမြင်အောင်ချင်ဘူးလားအဲ့ကလို့ဆက်လုံးလိုက်ကြည့်နော် ဖုန်းနံပါတ်ဘယ်လောက်လဲ 420120998 420120998 SMS 420120998 yes လွတ်ကြတာ ဟိုလာလည်းလော်ပြီနော်အင်္ဂလိပ်လိုပဲ SMS message ပို့ပြီ ဟုတ် နော် ပြီလားပေါ့ ကြည်တာဘယ်လိုရိုက်လဲအချိန်ညရဲက ထားတို့ကိုမဲ့ through တယောက်တက်ထားတယ်ဘယ်ချမ်းကိုထုတ်ပေးထားပြီးမျိုးမင်းစောနောက်နဲ့ပြန်တွဲထားတယ်ဗျာနာမရှိနေတဲ့ရဲလင်းအောင်အောင်ဟင်းကျော်ညာကြောင်ထုတ်ပေးထားပြီးဆရာရှိမီတင်းမဲ့အလဲကိုဆွဲယူလာခဲ့ပြီးတပ်ပိုင်ဦးဘောလုံးရယူပြီးတော့လက်စစ်ကိုကိုတက်ကြိုးစားခဲ့မယ်လေရန်ကုန်တက်တဲ့အတင်းပဲပြန်ပြီးတော့ဟန်တာရောက်ထားတယ်ညာဒေးဗစ်ဒန်ရှုပ်ပေးတယ်စီဇာလူကျိုပဲစီဇာရတာသေးတယ်ပေါ်ပြဖို့ကြိုးစားခဲ့ရမှာတော့နောက်ကန်သားမမာတင်ကစားဖို့ကျန်နိုင်ခဲ့တယ်မြောင်းဒါအပြင်ကစားဖို့ကျန်နိုင်ခဲ့တဲ့ဆရာရှိမီတင်းရဲ့နောက်ကန်သားမအီကိုလီမာတင်ကိုတော့ဝါကရပြသပြီးတော့3ပေးလိုက်ပြီမြောင်း
ခုလိုမျိုးပဲလူကျုံထောင်ချောက်ကိုထွက်ပြီးတော့စီဇာအနေနဲ့တိုက်စစ်ကိုပုံမှုတဲ့ကြိုးစားခဲ့မှာနောက်ခံလူမာတင်ရှင်းတို့ဘုံချန်နိုင်ခဲ့ပါတယ်ဒါကြောင့်မို့လက်ရှိချိန်မှာတော့ပွဲသားချိန်29မိနစ်ကျော်လာခဲ့တဲ့ချိန်မှာရန်ကုန် United အသင်းပယ်နယ်တီပြစ်ဒဏ်ဘောကန်ဝင်ရမယ်မြောင်းနောက်ဆန်နကူနေနိုင်ပိုင်းအင်္ဂွေးဖြစ်ရန်ကုန်မြကင်းတူဝင်းမှာလက်ခံရှင်ပြိုင်စားခဲ့တဲ့ပွဲစဉ်တွေထဲမှာရှုံးပွဲမရှိ25ပွဲဆက်တိုက်ရှုံးပွဲမရှိစံချိန်ရယူထားနိုင်ခဲ့တဲ့ရန်ကုန် United အသင်းလက်ရှိချိန်မှာတော့သူတို့ရဲ့အင်္ဂွေးကောင်းစံချိန်တစ်ရက်ကိုပိုင်ဆိုင်ခွင့်ရယူဖို့အတွက်ရလက်ကောင်းတစ်ခုလို့ဆိုရမယ့်ပယ်နယ်တီအခွင့်အရေးတစ်ရက်ကိုတော့ရရှိထားခဲ့ဖြစ်ပါတယ်ဆရာရှင်ပြည်တင်ရဲ့ကစားမတွေအနေနဲ့တော့သူတို့ရဲ့ပေးထားတဲ့ပယ်နယ်တီပြစ်ဒဏ်ဘောနေထားတဲ့ကိုတော့စောရကတက်မှုတွေကိုပြုလုပ်နေကြဖြစ်ပါတယ်။ဒါပေမဲ့လည်းတန်လူကြီးဖြစ်ဒီပွဲစဉ်မှာကွန်တန်လူကြီးဖြစ်တိုင်ကင်တွေတဲ့ဦးဝင်းကျော်ဦးကတော့ပယ်နယ်တီပြစ်ဒဏ်ဘောဖြစ်ရန်ကုန်တဲ့အသင်းကိုကန်ဝင်ပေးထားလည်းဖြစ်ပါတယ်။ရရှိလာတဲ့ပယ်နယ်တီပြစ်ဒဏ်ဘောကန်ဝင်မဲ့နေရာမှာတော့စီဇာကန်မယ်များစီဇာကန်ပြီဟိုးပြီများဒီဆိုရင်တော့ရန်ကုန် United အသင်းကတော့ပွဲသားချိန်30မိနစ်ကျော်လာခဲ့တဲ့အချိန်မှာတိုက်စစ်မှုစီဇာသူကြောင့်ရရှိခဲ့တဲ့ပယ်နယ်တီပြစ်ဒဏ်ဘောနဲ့ဆင့်သူကိုယ်တိုင်ပဲကန်သိမ်းပြီးတော့အသင်းအတွက်လိုအပ်နေခဲ့တဲ့ဦးဆောင်ကိုတကိုတော့ရအောင်ပေးနိုင်ခဲ့ပြီလည်းဖြစ်ပါတယ်ခုလိုမျိုးပဲရရှိလာတဲ့ပယ်နယ်တီပြစ်ဒဏ်ဘောနဲ့ဆင့်ကိုသမားရဲ့ဖဲဖဲတောင်းတွေကိုပိုင်ကန်သိမ်းပြီးတော့စီဇာအနေနဲ့ဦးဆောင်ကိုတကိုရအောင်ပေးနိုင်ခဲ့ပြီလည်းဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ဘောလုံးရာသီမှာလည်းရန်ကုန် United အသင်းရဲ့အင်္ဂွေးမှာလက်ခံရှင်ပြိုင်စားခဲ့တဲ့ပွဲစဉ်မှာစီဇာအနေနဲ့ရန်ကုန် United အသင်းအတွက်နိုင်ကို2ဂိုးသွင်းနိုင်ခဲ့တဲ့ကစားမတူလည်းဖြစ်ပါတယ်ဒါကြောင့်မလို့လက်ရှိချိန်မှာလည်းသူ့အနေနဲ့တော့ဆရာရှင်ပြည်အသင်းနဲ့တွေ့ဆုံခဲ့တဲ့ပွဲစဉ်တိုင်းမှာဂိုးသွင်းနိုင်တဲ့စံချိန်ကိုတော့ဆက်လက်ပြီးတော့ထိန်းထားတယ်လို့တော့ဆိုရမယ်မြောင်းဟုတ်ကဲ့ပါကိုရဲမင်းလေးဒီနေ့ပွဲစဉ်ဟာဆရာရှင်ပြည်အသင်းအတွက်ကတော့အိမ်မက်ဆူကနေနိုးထားဖို့အတွက်ကြိုးစားကစားခဲ့တဲ့ပွဲစဉ်လို့ဆိုရမှာဖြစ်ပါတယ်ဒါပေမဲ့လည်းအိမ်မက်ဆူကနေပြီးတော့နိုးထွနိုင်စွမ်းမရှိခဲ့တဲ့ဆရာရှင်ပြည်အသင်းကတော့အခုချိန်မှာပွဲစားချိန်30မိနစ်ကိုကျော်လာခဲ့ချိန်မှာတော့ဘလူးတင်းရဲ့တစ်ဖက်တင်းရဲ့ကိုမရှိဆိုရရလက်နဲ့ဥဆောင်ထားခြင်းတော့ခံရတယ်များဒါကြောင့်နိုင်မြတ်ခင်းတူကွင်းရတော့ဆရာရှင်ပြည်အသင်းအတွက်ကန်ဆိုးမှုတွေကိုအမြဲတစေယူဆောင်အိုမလားဆိုတော့လေဒီနေ့ပွဲစဉ်ရဲ့ပွဲပြီးရလက်ကိုကျွန်တော်တို့စောင့်ကြည့်သွားမှာဖြစ်ပါတယ်ရန်ကုန်တင်းနဲ့ဆရာရှင်ပြည်အသင်းကိုထည့်ထည့်တွေ့ဆုံခဲ့တဲ့ပွဲစဉ်တွေမှာနေငယ်ရုံးကန်တက်လေးရှိပြီးတော့သူတို့ရဲ့အိမ်ကွင်းနိုင်မြတ်ခင်းတူကွင်းမှာရှင်မိုင်ကစားခဲ့တဲ့ပွဲစဉ်မှာမြဲဆိုလိုတာစီရယူထားနိုင်ခဲ့တဲ့တင်းတင်းဖြစ်ပါတယ်ဒီပွဲစဉ်မှာလည်းရန်ကုန်တင်းနဲ့ထပ်မံပြီးတော့မှတ်တမ်းသစ်ရေးထိုးနိုင်အောင်မလားဆိုတာလည်းကြည့်ရမယ်ညာဆိုလို့ရှိရင်တော့ရန်ကုန်တက်တဲ့တင်းကိုသမားအောင်ဝေဖြိုးရှိုးမနာနဲ့ကန်နေပေးထားပြီညာကမောင်လင်းလက်ကန်ဖို့အတွက်ကြိုးစားခဲ့မယ်လက်ပြပေါ်ဆရာရှင်မင်းအမြောက်ခွင့်ရတယ်များလက်ပြပေါ်လင်းမြန်ဆောင်နေပဲမြောက်ပေးထားတယ်ဘာဆူကီမနာတော့ကောင်းတိုက်ရှင်းထုတ်ထားတယ်များဒီလိုရှင်တော့ရလာသေးတဲ့ချူကွာစုပြန်ပေးဖို့အတွက်ကြိုးစားနေတယ်များဂျောင်ကျော်ကာဆူကီရှင်နဲ့ပြန်တွဲပြီးတော့ကျော်ကိုတောက်လျှောက်ဆွဲလာခဲ့နော်ကျော်ကိုပဲလင်းမြန်ဆောင်နေပဲပြေးပြီးတော့တောက်လျှောက်ဆွဲလာခဲ့နော်ဇော်လင်းထွန်းပြည်ထံမောသမပေးလာခဲ့တယ်နော်ဇော်လင်းထွန်းအနေနဲ့ရန်ကုန်နဲ့တက်တဲ့ရဲ့အဓိကတိုက်စစ်စမ်းမှာကျော်ကိုတကယ်ဟိုတီးသားယိုတထောင်နဲ့တွန်းတိုက်ဖို့အတွက်ကြိုးစားခဲ့တဲ့မြင်ကွင်းတစ်ခုဖြစ်ပါတယ်ဒါကြောင့်ဒိုင်လူကြီးကတော့ရန်ကုန်နဲ့တက်တဲ့ကိုပြည်ထံမောကန်ခွင့်ပေးထားခဲ့တယ်နော်ဇော်လင်းထွန်းရဲ့အထောင်စားကြောင့်ရန်ကုန်နဲ့တက်တဲ့တိုက်စစ်စမ်းမှာကျော်ကိုနည်းငယ်တော့ဒဏ်ရာရရှိသွားခဲ့တာဖြစ်ပါတယ်ပြန်စံပြင်းထန်တဲ့ဘောလုံးပွဲစဉ်တွေရဲ့ထုံးစံတိုင်းပဲကလပ်တင်းမှာရှင်မြိုင်စားနေစားသမားတွေကလည်းမိမိကလပ်တင်းကောင်းမွန်ဆုံးခွင့်ရတွေကောင်းမွန်ဆုံးဖိုးတန်နိုင်သုံးဘက်တွေရရှိဖို့အတွက်အခုလိုမျိုးတွန်းတိုက်ကစားတက်လေရှိတဲ့မြင်ကွင်းတွေလည်းတွေ့ရတယ်များလို့ရှင်တော့ပြည်တော်ကနေပေးထားတဲ့ကိုချိုချနေခုနမျိုးပင်လက်အေးချင်းမှာတော့အသားရလေးဖန်ထားနိုင်တယ်ညာလို့ရှင်တော့
နေမြန်သွားနေပဲပြန်ပေးထားပြီးတော့နေနဲ့ပြန်တွဲထားတယ်ဘယ်မှာရှိနေတဲ့ရဲလင်းအောင်ချင်းနေကြည့်နေတယ်နော်ပြန်ပြီးတော့ခွဲပေးထားခဲ့ပြီးအောင်ရင်ကျော်နာလာတီးခဲ့တာဖြစ်ပါတယ်နောက်လည်းပြန်တွဲထားတယ်ဇော်လင်းထွန်းပြည်တံမောရှုံမလာတဲ့ကန်နေပေးခဲ့တာဖြစ်ပါတယ်ဆိုလို့ရှိရင်တော့ကိုရှိုးဖြတ်တင်ပေးထားတယ်များဒီပေါ်တိုက်စစ်ဆောင်းမကြီးဒုတိယမှရှိမိနေတာကြောင့်ရန်ကုန်တင်ကပြန်လဲပြီးတော့ရာယူသွားခဲ့တာဖြစ်ပါတယ်တကယ်ကိုမာရှယ်လီပြန်ပွဲတွေရဲ့ပြန်ဆန်မှုပြင်တံမှုတွေကတော့မြင်တွေ့ရတယ်နော်ကျော်ကိုရဲ့နှလုံးထန်ရာကတော့ကျွန်တော်တို့တွေဘယ်လိုမျိုးတွေစေကူတောင်းမှုခံယူသွားမလဲဆိုတော့လည်းကြည့်ရမှာဖြစ်ပါတယ်ကျော်ကိုကတော့အခုချိန်မှာကွင်းထဲမှာအနေငယ်ငိုကြွေးနေတယ်နော်ဆိုလို့ရှိရင်တော့ရှူနဲ့ပြန်တွဲပေးတာကြီးနော်ရန်ကုန်တင်ကတော့ရှော့တိုက်စစ်ဆင်မှုတော့ဂျိုးစားနေများစီစာဝေကဝိုက်ကနဲ့ AR ရဲ့ထိုးပေါက်လာခဲ့ရှင်းနဲ့ပြန်တွဲဖို့ဂျိုးစားနေဒေးဗစ်ထန် AR ရဲ့ဝင်ဝိုက်ပြီးတော့သွင်းနဲ့လက်ထွက်ဖို့တော့ဂျိုးစားခဲ့တာဖြစ်ပါတယ်လက်ပြပေါ်ဆရာရှင်မေတရားမြောက်ခွင့်ရမယ်များဆိုလို့ရှိရင်တော့ဆရာရှင်မေတရားရေလင်းအောင်ရင်ကျော်ရန်ကုန်တင်အားပေးသူပြည်သက်တွေကလည်းဒီနေ့ပွဲစဉ်ကိုတခဲနဲ့လောက်ချူအားပေးလို့ဆရာရှင်မေတင်ပြည်သက်တွေကလည်းလောက်ချူနေတော့တွေ့ရပါတယ်ဆိုလို့ရှိရင်တော့ကျော်ဖြတ်ဖို့အတွက်စူးစမ်းနေတယ်များဒါပေမဲ့လေရန်ကုန်နယ်တဲ့တင်းexamမှာခင်မောင်လင်းဒီချိန်မှာမနာတန်းကိုပြန်လဲပြီးတော့ဟန်တာရှင်းလို့ထားခဲ့တာဖြစ်ပါတယ်ဒါပေမဲ့လေဒဏ်ရာအနေငယ်တော့ရရှိသွားတယ်များအဂျူအေးရတဲ့ဝင်ပြီးတော့ထိုးပေါ်ဖို့အတွက်စူးစမ်းခဲ့တာဖြစ်ပါတယ်ဒါပေမဲ့လေနေငယ်ရန်ကုန်တင်းexamမှာခင်မောင်လင်းဟန်တာရှင်းလို့ထားခဲ့တဲ့အချိန်မှာဒဏ်ရာအနေငယ်ရရှိသွားတယ်များရန်ကုန်နယ်တဲ့တင်းရဲ့တိုက်စစ်examမှာကြော်ကိုကိုမျက်လုံးဒဏ်ရာအနေငယ်ထိခိုက်ဒဏ်ရာရရှိသွားခဲ့တာဖြစ်ပါတယ်အသင်းရဲ့စေကူတောင်းမှုဖွဲ့ရတော့အခုချိန်မှာစေကူတောင်းမှုကိုပြုလုပ်နေကြရလဲဖြစ်တယ်ဗျာဒီနေ့ပွဲစဉ်ဟာသူရဲ့ပထမဆုံးပွဲဥထွက်ပွဲစဉ်လို့ဆိုအောင်ဖြစ်ပါတယ်ပထမဆုံး17ယောက်ဆင်းမှာသူရဲ့ပထမဆုံးပွဲထောက်ခွင့်ရရှိခဲ့ဖြစ်ပါတယ်ကိုရှုဖြတ်ဖို့လည်းပိတ်တယ်အခွေရရှိဖို့အတွက်ဆရာရှိမင်းတင်စူးစမ်းတယ်ဗျာဆိုလို့ရှိရင်တော့ရလာသေးတယ်ကြော်ဖြတ်ဖို့အတွက်စူးစမ်းနေတယ်ဗျာအေးရထဲမှာတစ်ဖက်ရဲ့ခန်းစင်ကြောင်းထိုးဖို့အတွက်စူးစမ်းနေကြဖြစ်ပါတယ်ရဲလင်းအောင်ဝေးကလက်ကန်တယ်ဒီချိန်မှာလေကစားသမားတွေထီပြီးတော့ပြန်ရှန်ထွက်တယ်များရှင်နဲ့ပြန်တွဲပြီးသားပြီးကိုသမားအောင်ရီဖြိုးရှယ်ဒီတက်ပြီးတော့အန်တာရှင်းလို့ထားနိုင်အန်တာပြီးတော့ကာဝယ်ထားနိုင်ကြတာဖြစ်ပါတယ်ဒါပေမဲ့ဇာရှိမီတင်းရဲ့စားသမားတွေလူကျွန်းနေကြတာဖြစ်ပါတယ်ဒါလူကြီးအောင်လူကျွန်းဘောဖြစ်သတ်မှတ်ပေးခဲ့တယ်နော်နှလုံးတရားအနေငယ်ထိခိုက်သွားခဲ့မြင်ကွင်းလည်းဖြစ်ပါတယ်ကျော်ကိုကိုရဲ့ကောင်းမွန်ဆုံးထိုးပေါ်တဲ့ကြိုးစားခြင်းမှာစော်လင်းထွန်းစားမပြီးသားတဲ့အဖြစ်မှုကိုတွေ့နေပြုမှုခဲ့လို့ဆိုရမှာဖြစ်ပါတယ်တထောင်နဲ့ဒီတသားယိုဝင်ခဲ့တယ်ညာလူလိုချင်တော့ပြစ်ဒဏ်ပေါ်နောက်ထပ်အချိန်ကန်ခွင့်ရမှာဖြစ်ပါတယ်ရန်ကုန်နိုင်တဲ့အသင်းကထပ်မံပြီးတော့ပြစ်ဒဏ်ပေါ်ကန်ခွင့်ရရှိမယ်ညာဒေးဗစ်ထန်လက်ယူဖို့အတွက်ကြိုးစားတဲ့အချိန်မှာဆရာရှိမင်းစားပါအောင်ကိုကိုဝင်းဟန်တာရှင်တော်ပုံကျန်းတန်းခဲ့လို့ဆိုရမှာဖြစ်ပါတယ်ဒိုင်လူကြီးကပြည်တံဘောဖြစ်ရန်ကုန်ယူနိုက်တက်တင်ကိုကန်ခွင့်ပေးထားခဲ့ဗျာကျော်ကိုကယနေ့ပွဲစဉ်ဟာသူ့အတွက်ပထမဆုံးပွဲတော်ကစားမ17ယောက်အစင်းမှာပထမဆုံးပွဲတော်ခွင့်ရရှိခဲ့တဲ့ပွဲစဉ်ဖြစ်ပါတယ်ဆိုလို့ရှိရင်တော့ရရှိလာခဲ့တဲ့ပြည်တံဘောကံမဲ့ညမှာတင်းဆောင်ရဖြစ်ကြတဲ့အီမာဆန်စီဇာတို့ရှိတယ်ညာအီမာဆန်ပြည်တံဘောကန်နေဆရာရှင်မင်းတင်းစားသမားနဲ့ထီပြီးတော့ပြန်ရှန်ထွက်တယ်ညာရန်ကုန်တင်းကလိုက်ဆယ်ဖို့တော့ကြိုးစားနေတယ်နောက်ပဲပြန်ပြီးတော့ပေးထားခဲ့တယ်ညာအော်ဝေဖြိုးလူကျန်ကျော်ကိုဒဏ်ရာကနေပြန်နေပြီးတော့စေကူတောင်းမှုခံယူခဲ့ပြီးကွင်းထဲကိုပြန်ဝင်လာခဲ့ပြီဖြစ်ပါတယ်ဆရာရှင်မင်းတင်းကပြန်ရသေးတယ်ညာပြန်တွဲပြီးသားပြီးရာသေးတယ်နော်အချိန်ကြီးကြည့်နေတဲ့တပ်ပိုင်ဦးနောက်နဲ့ပြန်တွဲထားတယ်နောက်အရှိနေရဲလင်းအောင်နည်းနည်းပြန်တွဲထားတယ်ဂျိုးဖြတ်ဖို့အတွက်ဂျိုးစားတယ်နော်ဒါပေမဲ့လည်းရန်ကုန်တင်းအစားပိုင်းပြန်နေပြီးတော့ဟန်တာထားခဲ့တာဖြစ်ပါတယ်အရှိနေပြန်တွဲထားတယ်ကျော်ကိုထိုးဖို့အတွက်ဂျိုးစားတယ်နော်စော်လင်းထိုးရလဲဒီချိန်မှာလဲကျော်ဖြတ်ဖို့အတွက်ကောင်းဆုံးဟန်တာရှိလို့ထားခဲ့တာတွေ့ရပါတယ်ဆိုလို့ရှိရင်တော့ပြန်ပြီးတော့ပေးထားတယ်နော်
ရာဇဝင်းသိန်းနောက်နဲ့ပြန်တွဲထားတယ်များဆရာရှိမင်းတင်ကပြန်ပြီးတော့ရထားသေးရဖြစ်ပါတယ်ဆရာရှိမင်းတင်မဲမင်းသူပြန်ပြီးတော့ပြီးထားတယ်နောက်ရှိနေချူကွာဇူရဲ့ရှင်နဲ့ပြန်တွဲဖို့ကြိုးစားတယ်ရန်ကုန်တင်အစားအမားတွေပြန်ပြီးတော့ဟန်တာထားတယ်များရာဇဝင်းသိန်းနောက်ရှိနေတဲ့ကာဆူကီခင်မောင်လွင်ရသေးတယ်နော်ဒီမှာရှိနေတဲ့ရာဇဝင်းသိန်းလက်စနာပြန်ပေးထားတဲ့အောင်စောပဲခြေနေချိနေတယ်များနောက်နဲ့ပြန်တွဲထားတယ်ရသေးတယ်များရန်ကုန်တင်မဲခြေနေချိနေဒေးဗစ်ထန်ပြန်တွဲပေးထားပြီးရသေးတယ်များပြန်တွဲပေးထားတယ်ရန်ကုန်တင်ကပြန်ပြီးတော့ရသေးတယ်များကျော်ကိုတယောက်ကြော်ဖြတ်ထားတဲ့ရာသီတွေများခြေနေကြည့်နေပြန်တွဲဖို့တော့ကြိုးစားတယ်အီမာဆင်တယောက်ခေါက်ထားတယ်မာတင်ကိုတော့ကြော်လာနိုင်ခဲ့ခြင်းမရှိခဲ့ဘူးများဇော်လင်းထွန်းတင်ကောင်းစောဇော်လင်းထွန်းပဲပြန်ပြီးတော့ခွဲပေးထားခဲ့တာဖြစ်ပါတယ်တပ်ပိုင်ကိုပေးထားတယ်များတပ်ပိုင်ကိုရှုပ်ပြန်ပေးထားပြီးဒါပေမဲ့လည်းတစ်ဖက်တင်းရဲ့ခက်တူလုံးကိုထိုးပေါက်အတွက်အနေငယ်ဆရာရှိမင်းတင်အစားအမားတွေပြတ်ခဲ့တာဖြစ်ပါတယ်ရှုပ်ပြန်ပြီးတော့ပေးထားတယ်များစီစာအိုက်ဆေဟိုတော့ကြိုးစားနေခဲ့တာဖြစ်ပါတယ်နောက်နဲ့ပြန်တွဲထားတဲ့နောက်မှရှိနေရောင်ကျော်ရောက်ခောက်ထားတယ်များရောင်ကျော်ပဲလည်းနဲ့ပြန်ပေးထားတယ်လေမှာရှိနေတဲ့ဒေးဗစ်ထန်ခြေနေကြည့်တယ်များနောက်ပြန်ပေးထားကြတာဖြစ်ပါတယ်နောက်မှရှိနေတဲ့ရာဇဝင်းသိန်းအောင်စောပေးထားကြတာဖြစ်ပါတယ်အောင်စောရှိုးပြန်ပေးထားပြီများအီမာဆန်ရှိုးပြန်ပေးထားတယ်ပိတ်တယ်ဂိုးကြီးနော်ရေရှင်တော့ရန်ကုန်နဲ့တက်တင်းဒီချိန်မှာလည်းအခွင့်အရေးတစ်ခုကိုရရှိသွားခဲ့တာဖြစ်ပါတယ်ရရှိလာခဲ့တဲ့ခွင့်ရတော့တင်းရဲ့ကစားမှာစီစာမောင်ရင်မရှိပိတ်သွင်းနိုင်ခဲ့လို့ဆိုမှာဖြစ်ပါတယ်ဒီမှာစင်စီစာရဲ့အတွဲလုံးကိုင်းစင်ရန်ကုန်နဲ့တက်တင်းဒီအချိန်မှာနောက်ထပ်ဦးဆောင်ကိုတကိုထပ်မံပြီးတော့ရရှိခဲ့ပြီနော်ဒီမှာစင်ရဲ့မမတင်ပေးပွန်ရင်စင်စီစာဒီခုလိုမျိုးကန်သွင်းနိုင်ခဲ့ပြီလို့ဆိုမှာဖြစ်ပါတယ်ဟုတ်ကဲ့ပါကိုရဲမလို့ယင်းနေပွဲစဉ်ဟာဇာရှိမင်းတွင်းတော့တကယ်ကိုရလက်ဆိုးတွေကိုကြော်ဖြတ်ဖို့အတွက်ခက်ခဲနေုံလို့ဆိုမှာဖြစ်ပါတယ်ကျွန်တော်တို့ပွဲမစခင်မှာပြောခဲ့တဲ့အချိန်တူမှာမှတ်တမ်းဇိုးတွေကိုကြော်ဖြတ်နိုင်မလားဆိုတော့လည်းစိတ်ဝင်စားဖို့ရစောင့်ကြည့်မှာဖြစ်တယ်လို့ဒီနေ့ပွဲစဉ်မှာလည်းကျွန်တော်တို့ပြောခဲ့သလိုရလက်တစ်ခုတော့ဖော်ဆောင်နိုင်ဖို့အတွက်ဇာရှိမင်းတင်ရတော့တကယ်ကိုရုန်းကန်နေရလို့ဆိုရမှာဖြစ်ပါတယ်ဟုတ်ပါတယ်လက်ရှိချိန်မှာတော့ကိုတရားတော်ပြောရတဲ့အတိုင်းပဲရန်ကုန်ပြည်နယ်ရဲ့တင်ရတော့တိုက်စစ်မှုစီစာရဲ့ပြီးခဲ့တဲ့နှစ်ဘောလုံးရာသီမှာ2ဂိုးသွင်းနိုင်ခဲ့သလိုလက်ရှိချိန်မှာလည်းလက်ရှိပွဲသားချိန်42မိနစ်ကျော်လာခဲ့တဲ့အချိန်ထိတော့စီစာရဲ့သွင်းဂိုး2ဂိုးနဲ့တော့ဇာရှိမင်းတင်ဘက်ကိုဦးဆောင်ထားနိုင်ခဲ့ဖြစ်ပါတယ်ဇာရှိမင်းတင်ဟာပြီးခဲ့တဲ့နှစ်ဘောလုံးရာသီမှာလည်းသူတို့ရဲ့အဝေးဝင်ပွဲစဉ်ဖြစ်နောက်ရှင်ပြိုင်စားခဲ့ရမှာတော့နိုင်ပွဲတစ်ပွဲရရှိဖို့အတွက်အကောင်းဆုံးကြိုးစားကစားခဲ့မယ်3ဂိုး2ဂိုးဆိုတဲ့ရလဒ်နဲ့ရှုံးနိမ့်ခဲ့ဖြစ်ပါတယ်ဒါကြောင့်မလို့ခုနှစ်မှာလည်းနောက်14မြန်မာနိုင်ငံရေးပြိုင်ပွဲစဉ်ပထမကျော့ပွဲစဉ်ဒီမှာရန်ကုန်နေတဲ့တင်းရဲ့အေဝီမှာလာရောက်ရှင်ပြိုင်စားခဲ့တဲ့အချိန်မှာတော့လက်ရှိပွဲသားချိန်43မိနစ်ပြည့်လောက်ကန်ပြည့်လူပြည့်နီးကိန်းချိန်ထိမှာတော့ရန်ကုန်နေတဲ့တင်းဟာတိုက်စစ်မှုစီစာရဲ့အကောင်းဆုံးသွင်းဂိုးတွေနဲ့အတူ2ဂိုးကိုမရှိဆိုတဲ့ရလဒ်နဲ့တော့ဇာရှိမင်းတင်းကိုဦးဆောင်ထားနိုင်ခဲ့ဖြစ်ပါတယ်ဇာရှိမင်းတင်းဟာလည်းရန်ကုန်နေတဲ့တင်းနဲ့ထိတဲ့ရိဆုံခဲ့တဲ့အချိန်တိုင်းမှာအကောင်းဆုံးဒုက္ခပေးပြီးတော့ရလိုက်ကောင်းတစ်ခုရယူလိုက်ရှိတဲ့စင်လာကောင်းနေပြီးဒီနေ့ပွဲစဉ်မှာလည်းရန်ကုန်နေတဲ့တင်းဘက်ကိုတော့တုံ့ပြန်ပြီးတော့အကောင်းဆုံးပုံစံနဲ့ရှင်ပြိုင်စားနေခဲ့ဖြစ်ပါတယ်ဆိုတော့ရန်အောင်ကျော်ရှုမာလာပေးပြန်ပြီးတစ်ချက်ချတယ်ဒေးဗစ်ဒန်ရန်အောင်ကျော်ပြီးဖို့ချက်ကလေးဆင့်ထိန်ပြီးတော့ဘောလုံးရယူဖို့ကြိုးစားခဲ့မယ်လဲနေငယ်တော့များသွားခဲ့တယ်မြောက်အခုလိုမျိုးပဲရန်အောင်ကျော်နောက်ခံလူတွေကိုကြော်ဖြတ်ပြီးတော့ဘယ်ဂျီနဲ့မာတင်ပေးတဲ့ဘောလုံးကိုမင်းသူရှင်းလို့ဖို့ကြိုးစားခဲ့တဲ့အနေထားမှာနောက်မှတင်းရှိနေတဲ့အောင်တိုက်ဘောလုံးရယူဖို့ကြိုးစားခဲ့မယ်လဲဘောလုံးထိန်းသိမ်းဖို့တော့နေငယ်များသွားခဲ့တယ်မြောက်ဒီပွဲစဉ်ကတော့ဒီမှာနေရှင်ဒီပွဲစဉ်3ပွဲစဉ်များထဲမှာအကောင်းဆုံးပွဲစဉ်တစ်ပွဲလို့ဆိုရမှာဖြစ်တယ်လို့လက်ရှိချိန်ဒီလဲရန်ကုန်နေတဲ့တင်းနေတဲ့ဦးဆောင်ကို2ဂိုးရရှိသွားခဲ့တဲ့ချိန်ဒီဇာရှိမင်းတင်းဟာကစားမချဘဲနဲ့ရှီဘာကိုရရှိဖို့အတွက်ဖိအားပေးတိုက်စစ်စင်မှုတွေပြုလုပ်နေကြတဲ့ကျွန်တော်တို့လည်းမြည်တွေ့ထားရတယ်များနှစ်တင်းစလုံးအနေနဲ့တော့အတင်းဝင်တင်းတိုက်ဘောလုံးရယူဖို့ကြိုးစားကစားနေကြတဲ့မြင်ကွင်းတွေကျွန်တော်တို့လည်းမြည်တွေ့ထားရတယ်များဆိုတော့မင်းသူမျိုးမင်းစောနောက်နေပြတွဲထားတဲ့မင်းသူပဲရှုပ်ပေးထားပြီးအိုက်ဒိုကိုမက်ထရူဒီချိန်မှာလည်းလူကျွံနေခဲ့တယ်မြောက်ဇာရှိမင်းတင်းကတော့သူတို့ရဲ့အဓိကတိုက်စစ်သမားတွေဖြစ်တဲ့စာကိုအသင်းကနေထွက်ခွာခွင့်ပေးခဲ့ပြီးတော့
အသင်းရဲ့တိုက်စစ်မှာပြန်လဲအသုံးပြုဖို့အတွက်အိုက်ဒိုကိုမက်ထရိုကိုပြန်လဲခေါ်ပြီးတော့အသုံးပြုထားဖြစ်ပါတယ်အိုက်ဒိုကိုအနေနဲ့ဒီပွဲစဉ်မှာအသင်းအတွက်လိုအပ်နေခဲ့တဲ့ဂိုးတွေကိုသူ့နိုင်ဖို့ကြိုးစားနေခဲ့မယ်လေသူ့အနေနဲ့ခဏမကြာခဏဆိုသလိုလူဂျွန်ဘောသာဖြစ်လို့နေခဲ့တယ်ဗျာခုစတော့လူဂျွန်ဘောတော့အောင်ဝဖြိုးကန်တင်ပေးထားတယ်ဇော်မင်းထွန်းခေါင်းနဲ့ရှိလို့ထားတယ်အီမာဆန်ရောင်ကျော်တယောက်ကျော်ဖို့ကြိုးစားတယ်ပြပြသွားတယ်မြရဲလင်းအောင်ရှုပ်တော့ရှော့ပေးထားပြီးအိုက်ဒိုကိုတော့ရှော့တိုက်နေတယ်ရန်ကုန်နိုင်တဲ့အသင်းနောက်ကန်စားမှာလက်ဆန္ဒလေးဖပနဲ့နေပဲရှင်းထုတ်ခဲ့တာကြောင့်လက်ပစ်ဘောစီယာရှင်မီတင်းရမြောက်ခွင့်ရပါမြလက်ရှိချိန်မှာတော့တာမန်ပွဲသားချိန်45မိနစ်ပြည့်လို့ထပ်ဆောင်ချိန်ဖို့10မိနစ်ထဲရောက်ရှိရခဲ့ဖြစ်ပါတယ်လက်ရှိချိန်တော့ပွဲသားချိန်30မိနစ်မှာတွင်းခဲ့တဲ့ပွဲသားချင်း30မိနစ်နဲ့40မိနစ်တို့မှာတွင်းခဲ့တဲ့စီစားရဲ့တွင်းကို2ဂိုးနဲ့ပဲရန်ကုန်နဲ့တဲ့အသင်းကဆက်လက်ပြီးတော့ဦးဆောင်နေခဲ့တယ်မြာဆိုတော့ခမောင်တွင်ရှုပ်ပေးကြပြီးစီစားလူချီချိုပဲဆွဲယူလာခဲ့ပြီးဆွဲယူလာပြီးစီစားပဲခြာလာပေးပြီးပိတ်ပြီးဦးသွေးနဲ့တော်ကိုစီစားဝိုးချက်ကနေစစ်နောက်ထပ်အသင်းအတွက်လိုအပ်နေခဲ့တဲ့ဦးဆောင်ကိုတကိုတော့သူပေးနိုင်ခဲ့ဖြစ်ပါတယ်တော်ကိုအနေနဲ့တော့လက်ရှိချိန်မှာအသင်းဟောင်းနဲ့ပြန်လဲရင်ဆိုင်တဲ့ပွဲတွေမှာတော့သူ့ရဲ့ပထမဦးဆုံးတော့ပြန်လဲပြီးတော့အသင်းဟောင်းကိုပြန်လဲသွင်းခဲ့တဲ့သွင်းကိုတော့ဆိုရမယ်များပွဲသားချင်း45မိနစ်ကျော်လာခဲ့လို့46မိနစ်ထဲကိုရောက်ရှိလာခဲ့တဲ့အချိန်မှာအခုလိုမျိုးပဲခမောင်လွှဲပြီးချက်ကနေစစ်လူကျွတ်ပြေးထွက်သွားခဲ့ပြီးတော့စီစာသူနဲ့ပိုင်ရရှိခဲ့တဲ့ခွင့်တက်ကိုကန်သိမှုမပြုဘဲနဲ့တိုက်စစ်မှာလိုက်ပါလာခဲ့တဲ့တော်ကိုပေးပို့ပြီးတော့ကိုရရှိမှုတဲ့ကြိုးစားခဲ့တဲ့အနေထားတဲ့မှာတော်ကိုအဆုံးသက်ပိတ်သိမ်းပြီးတော့အသင်းတွေလိုအပ်နေခဲ့တဲ့တတိယမြောက်ဦးဆောင်ကိုတော့သူပေးနိုင်ခဲ့ဖြစ်ပါတယ်အောင်စားဝါဒနာရှင်ပိတ်သက်များအခုစင်တော့မြန်မာနေရှင်နယ်လီပွဲစဉ်3ပွဲစဉ်များထဲမှာအကောင်းဆုံးပွဲစဉ်လို့ဆိုရမယ်ရန်ကုန်နဲ့တဲ့အသင်းနဲ့ဆရာရှင်မေတင်းတို့ရဲ့ပွဲသားချိန်ပထမပိုင်းတော့ပြီးဆုံးသွားခဲ့ပါတယ်ပွဲသားချိန်ပထမပြီးဆုံးသွားခဲ့တဲ့အချိန်မှာတိုက်စစ်မှုစီစားရဲ့အတွင်းကို2ဂိုးတော်ကိုရဲ့အတွင်းကို1ဂိုးနဲ့3ဂိုးကိုမရှိဆိုတဲ့ရလိုင်းနဲ့ဆရာရှင်မေတင်းကိုဦးဆောင်ကိုတွေတူထားပြီးဆိုတော့တင်ပြရင်းနဲ့ကျွန်တော်စီစဉ်တစ်နေမှုကိုဒီမှာပဲခိတခဏညနာဝင်ပြပါဗျာဒီလောက်ကြီးဟုတ်ပြီ ဟိုဒါကဲကလို့ဆက်ချင်းမှတောင်းမြင်အောင်ဆိုတော့အဲ့ကလို့ဆက်လုံးလိုက်ကြည့်နော်ဖုန်းနံပါတ်ဘယ်လောက်လဲ420120998 420120998 SMS 420120998 yes လွတ်ချက်တာ ဟိုဒါလည်းလော်ပဲเนาะအင်္ဂလိပ်လိုပဲ SMS message ပို့ပေါ့ ဟုတ် เนาะ ပြီလားပေါ့ ကြည်တာဘယ်လိုရိုက်လဲအချိန်ကြရိုက်က
အောက်စားဝါသနာရှိပေးတဲ့များအခုဆိုရင်တော့မြန်မာနယ်ရှင်နယ်လိပွဲစဉ်3ရက်ပွဲစဉ်ငယ်14ဖြစ်ရှင်မြိုင်စားတဲ့ရန်ကုန်ယူနိုက်တက်အသင်းနဲ့ဇီယာရှင်မီအသင်းတို့ရဲ့ဒုတိယပွဲသားချင်းတော့ပြန်လည်စတင်နေဖြစ်ပါတယ်ပထမပွဲသားချင်းမှာတိုက်စစ်မှုစီစာရဲ့ပနတီပြည်တံပေါ်သွင်းကိုတကိုးနဲ့အတူသွင်းကို2ကိုကျော်ကိုရဲ့ပွဲသားချင်းပြီးဆုံးကန်ဒီမှာသွင်းခဲ့တဲ့သွင်းကိုတကိုးနဲ့အတူစုစုပေါင်းသွင်းကို3ကိုနဲ့ရန်ကုန်ယူနိုက်တက်အသင်းဟာဇီယာရှင်မီအသင်းကို3ကိုမရှိဆိုရရတဲ့နဲ့ဦးဆောင်ထားနိုင်ခဲ့ဖြစ်ပါတယ်ဒုတိယပွဲသားချင်းမှာတော့ဇီယာရှင်မီအသင်းဟာသူတို့ရဲ့အသင်းရဲ့လူစားလေးလည်းမှုဖြစ်အောင်ကိုဝင်းရဲ့နေရာမှာတိုက်စစ်မှုစီသူဝင်းကိုတော့ထည့်သွင်းစားစေခဲ့လို့ကျွန်တော်တို့လည်းသိထားရတယ်မြောက်ဒါကြောင့်မလို့ဒုတိယပွဲသားချိန်မှာနီးပြပိုင်းပြောင်းလဲခဲ့တဲ့နီးပြဦးစိုးမိုးရဲ့ဇီယာရှင်မီအသင်းဟာလိုအပ်နေခဲ့တဲ့ချီပါကိုတွေကိုပြန်လည်ပြီးတော့ရန်ကုန်နေတဲ့အသင်းရဲ့မြခင်းတုကွင်းမှာပြန်လည်သူ့နာမည်ဆိုတော့စိတ်ဝင်စားဖို့ကောင်းနေခဲ့ဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ဘောလုံးရာသီမှာရှင်ပြိုင်ခဲ့တဲ့ပွဲတွေမှာ3ဂိုး2ဂိုးဆိုရရတဲ့ရန်ကုန်နေတဲ့အသင်းဟာနိုင်ရရှိခဲ့ပြီးတော့ကိုနေစီစာအစားရှိတဲ့ကစားမတွေရဲ့တွင်းကို3ကိုစီသူဝင်းမာတင်အစားရှိတဲ့ကစားမရဲ့တွင်းကိုတွေနဲ့တော့ဇီယာရှင်မီအသင်းဟာ3ကို2ကိုဆွဲရတဲ့ရှုံးနေခဲ့ဖြစ်ပါတယ်။ဒါကြောင့်မလို့ခုနှစ်ဘောလုံးရာသီမှာဘလို့ရလက်တွေထွက်ပေါ်လာလဲဆိုတော့ဆက်လက်ပြီးတော့စောင့်ကြည့်သွားမှာလည်းဖြစ်ပါတယ်။ဆိုတော့ဇီယာရှင်မီအသင်းပဲရဲလင်းအောင်လေမရှိနဲ့ချူကွာစုနောက်မှရှိနေမာတင်မယ်ညာကြောင်တောက်လျှောက်မာရာပေးတယ်အောင်ဟင်းကျော်ချက်ထိန်းထားတဲ့အောင်ဟင်းကျော်ပဲရှုပ်တောက်လျှောက်မာတယ်အောင်ဟင်းကျော်ပြဖို့ချက်ဒီချိန်မှာလည်းများသွားခဲ့တယ်မြောက်ဒီနေ့ပွဲစဉ်မှာရန်ကုန်နေတဲ့အသင်းအတွက်ဥဆောင်ကိုတကိုတူပေးထားနိုင်ခဲ့တဲ့ဥဆောင်ကိုတကိုတူပေးထားနိုင်ခဲ့တဲ့ကျော်ကိုအနေနဲ့တော့ဇီယာရှင်မီအသင်းမှာကစားခဲ့စဉ်ကသူ့အနေနဲ့ရန်ကုန်နေတဲ့အသင်းဘက်ကိုဂိုးတူနိုင်ခဲ့သလိုလက်ရှိချိန်မှာလည်းရန်ကုန်နေတဲ့အသင်းကနေပြီးတော့ဇီယာရှင်မီအသင်းနဲ့ပြိုင်ပွဲဖြစ်ရှင်မြိုင်ကစားခဲ့တဲ့အချိန်မှာတော့သူ့အနေနဲ့ဒီပွဲစဉ်မှာတွင်းကိုတကိုတော့ပြန်လည်တူထားနိုင်ခဲ့ကစားမတူလို့အမှတ်တမ်းဝင်သွားခဲ့ပြီမြောက်ဆိုရန်ကုန်နေတဲ့အသင်းပဲရှူတော့ရှော့မာလာပေးတယ်တော်ကိုလေချာပေးတယ်အီမာဆန်လှည့်ထားတယ်အီမာဆန်ပဲရှူပေးလာပြီစီစာလူကျွတ်နေတော့လက်ရှိချိန်မှာပိတ်သွင်းယူပြီးတော့ခုနှစ်ဘောလုံးရာသီမှာတိုက်စစ်မှုစီစာနေနဲ့သူ့ရဲ့ပထမဦးဆုံးသော hat-trick သွင်းကိုတော့သူနိုင်ခဲ့ပြီဖြစ်ပါတယ်ဒါပြင်ရန်ကုန်နေတဲ့အသင်းတို့လိုအပ်နေခဲ့တဲ့သွင်းကိုတကိုးကိုထပ်မံပြီးတော့သူပေးနိုင်ခဲ့တဲ့တိုက်စစ်မှုစီစာအနေနဲ့တော့2014မြန်မာနေရှင်လိပြိုင်ပွဲမှာပထမဦးဆုံးသော hat-trick သွင်းကိုသူနိုင်ခဲ့တဲ့တိုက်စစ်ကစားမတူဖြစ်တော့မတောင်းဝင်သွားခဲ့ပြီမြောက်ဒီနေ့ပွဲစဉ်မှာပြန်ကြည့်ရမယ်ဆိုလို့ရှိရင်တော့ဇီယာရှင်မီအသင်းအနေနဲ့ရန်ကုန်ယူနိုက်တက်အသင်းရဲ့ပနယ်တီပြစ်ဒဏ်ဘောကိုခွင့်ပြုပေးခဲ့ရပြီးပေးကိုပေးလိုက်ရပြီးစတဲ့နောက်ပိုင်းအခြေအနေတွေမှာအနေငယ်ကစားအားတော့ကြာသွားခဲ့လို့ဆိုရမှာဖြစ်ပါတယ်ကစားကွက်အနေငယ်ပေါ်ဖော်နိုင်ခဲ့ခြင်းမရှိခဲ့တဲ့ဇီယာရှင်မီအသင်းကတော့နိုင်မြခင်းတူကွင်းမှာတော့ထပ်မံပြီးတော့ရုံးကန်ခဲ့ရပြန်ပြီဖြစ်ပါတယ်ဒါကြောင့်လက်ကျန်ပွဲစားခြင်းဒီမှာဇီယာရှင်မီအသင်းနဲ့ချီပါကိုတွေပြန်လည်ပြီးတော့ရရှိနိုင်မလားဆိုတော့လေကျွန်တော်တို့စိတ်ဝင်စားဝေးရာစောင့်ကြည့်သွားပါလဲဖြစ်တယ်မြောက်ဆိုလို့ရှိရင်တော့ဇီယာရှင်မီအသင်းကရှင်နဲ့ပြတ်တွဲဖို့အတွက်ကြိုးစားနေမြောက်ရှာအသေးတယ်လက်ကန်နေစုံတက်ပိတ်သွင်းဖို့အတွက်ကြိုးစားခဲ့တာဖြစ်ပါတယ်။ပြင်ရကစားမှာမထရူပိတ်သွင်းဖို့အတွက်ကြိုးစားခဲ့တာဖြစ်ပါတယ်ဆိုလို့ရှိရင်တော့မထရူပဲရတာသေးတယ်မြောက်ချင်းကြီးရဲ့တောက်လျှောက်ဆဲယူလာခဲ့ရှိတဲ့ပြတ်တွဲတာတွေဒီချိန်မှာတော့လက်ဇန်နာပြန်လည်ပြီးတော့ဟန်တာရှင်တို့ထားနိုင်ခဲ့လို့ဆိုရမှာဖြစ်ပါတယ်။ရှင်နဲ့ပြန်တွေ့ထားတယ်ရာသီးရမြောက်ရန်ကုန်သင်းပဲရှုပ်ပြန်ပေးထားပြီဒီကမှာတော့မာတင်ပြန်နေပြီးတော့ဟန်တာထားတယ်မြောက်ဆိုရှင်တော့လင်းနဲ့ပြန်တွေ့ထားတယ်လေမှာရှင်ရဲ့ကစားမရဲလင်းအောင်ရှုပ်ပြန်ထိုးပေးထားပြီရန်ကုန်သင်းကပြန်ပြီးတော့ဟန်တာထားနိုင်ခဲ့လို့ဆိုမှာဖြစ်ပါတယ်နောက်မှရှင်ရဲ့ကစားမအောင်ဖြိုးရှုပ်မနာတဲ့ကနေပေးထားတယ်မြောက်
ဆော်လင်ထွန်းမာတင်မဲနောက်လည်းပြန်တွဲထားတယ်ချူကွာဇူဆရာရှိမီတင်ရဲ့ဒီပြအဖွဲ့နေလေချီပါကိုရရှိဖို့အတွက်ပြင်ဆင်မှုတွေတော့ပြုလုပ်ရတော့မှာဖြစ်ပါတယ်လူလိုရှင်တော်ရှိနေပြန်တွဲထားတယ်မင်းသူရဲ့ပေးပို့မှုတော့များတယ်မြောင်းဆရာရှိမီတင်ဒီပြပိုင်းပြန်လဲစတင်တဲ့အချိန်မှာတင်းဆောင်ရပြကြတဲ့အောင်ကိုကိုရဲ့နေရာမှာစီသူဝင်းကိုထည့်ပြီးတော့ဒီဗီဝါပြောင်းလဲတစ်ခုပြုလုပ်ခဲ့ပါတယ်ဒါပေမဲ့လေဒုတိယပိုင်းပွဲစားလို့3မိနစ်ကြော်မှာပဲထပ်မံပြီးတော့နောက်ထပ်ဦးဆောင်ကိုတကူတော့ခွင့်ပြုပေးခဲ့ရလဲဖြစ်ပါတယ်ဒီလိုရှင်တော့ရန်ကုန်တင်းကိုသမားအောင်ဝေဖြိုးရှုမနာတဲ့ကန်နေပေးထားတယ်နော်ရှင်နေပြန်တွေ့ထားတယ်ဇာရှိမီတင်ကရာသေးရနော်စီသူဝင်းကြော်ယူတော့ကြိုးစားရခဲ့တာဖြစ်ပါတယ်ရန်ကုန်တင်းဆောင်းမပြန်နေပြီးအန်တာထားတယ်နော်အီမာဆန်ရောင်ကျော်ဒေါ်ရှော်ဆွဲလာခဲ့နော်ရောင်ကျော်ပဲရှုမှာပြီးထားပြီရောင်ကျော်ပေပူမူတော့ဂိုးလုံးပေါ်နေတာကျင်းနေခဲ့ရတာဖြစ်ပါတယ်ပြည်တော်ပေါ်တမပေးထားခဲ့ညကာဆူကီကောင်းတိုက်ထဲချိန်မှာတပတ်တင်ကစားမကိုတွန်းတိုက်ခဲ့ဆိုပြီးတိုင်လူကြီးပြည်တော်ပေါ်ဖြစ်စရာရှိမီတင်ကိုကန်ဝင်းပေးထားခဲ့တာဖြစ်ပါတယ်။ဒီမှာစင်အကောင်းဆုံးကွက်မြင်ပေပုံမွိုင်းစင်ရန်ကုန်ယူနိုက်တက်တင်စားမစီစာဒီခုလိုမျိုးစုံသက်ဂိုးသွင်းနိုင်ခဲ့လို့ဆိုရမှာလည်းဖြစ်ပါတယ်။ဒါကြောင့်ရန်ကုန်ယူနိုက်တက်တင်နဲ့စရာရှိမီတင်ကို၄ဂိုးဂိုးမရှိဆိုတဲ့ရလနဲ့ဦးဆောင်လို့နေခဲ့တာဖြစ်ပါတယ်။ယခုလိုရန်ကုန်တင်းနဲ့ဆရာရှင်မင်းတင်းကိုလေကိုကိုမရှိဆိုတဲ့ရလက်တစ်ခုကိုလေကိုထီတောင်သွင်းနိုင်ခဲ့တဲ့ဒီပွဲစဉ်ဟာတမန်ကျောင်းတစ်လျှောက်ရန်ကုန်တင်းနဲ့ဆရာရှင်မင်းတင်းကိုပထမဆုံးကျင်းဖြစ်လေကိုပြတ်သွင်းနိုင်ခဲ့လို့ပွဲစဉ်လို့ဆိုအောင်ဖြစ်ပါတယ်သူတို့တင်းနဲ့ရန်ကုန်တင်းနဲ့ဆရာရှင်မင်းတင်းကိုကိုသွင်းနိုင်ခဲ့တဲ့ပွဲစဉ်တွေပြန်ကြည့်မယ်ဆိုလို့ရှိရင်တော့2017ဘောလုံးရာသီမှာဆိုလို့ရှိရင်တော့ရန်ကုန်ယူနိုက်တက်တင်းကအမြင့်ဆုံးအနေနဲ့3ဂိုးထိတာသွင်းနိုင်ခဲ့တာဖြစ်ပါတယ်နောက်ကမော်ရင်စင်ဆရာရှိမီတင်အခွေရရှိဖို့ကြိုးစားခဲ့တယ်။နောက်ရှိနေပြတ်တွဲထားတယ်။အဲဒီဟိုတော့ကြိုးစားခဲ့တယ်များ။ပြည်တံမော်ဖြစ်သမတ်ပေးခဲ့ရဖြစ်ပါတယ်။ရရှိလာခဲ့တဲ့ပြည်တံမော်တော့ဆရာရှိမီတင်ကခံခွင့်ရမယ်များ။ရန်ကုန်ယူနိုက်တက်တင်းကိုသမားအောင်ဝေဖြိုးအနေငယ်ဒီကတရားရရှိသွားခဲ့တာဖြစ်ပါတယ်။ရန်ကုန်ယူနိုက်တက်တင်းအနေနဲ့ကတော့တင်းရဲ့ဒီကကိုသမားနိုင်စရာထွန်းတရားပြဿနာရှိနေတဲ့အချိန်မှာတင်းရဲ့နောက်ထပ်ကိုသမားတို့ဖြစ်တဲ့အောင်ဝေဖြိုးဘော့တက်ကစားကွင်းတွေရရှိခဲ့တာဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာကောင်းမွန်ဆုံးဟန်တာဖို့အတွက်ကြိုးစားခဲ့ချိန်မှာတင်းရဲ့တရားတစ်ခုတော့ရရှိသွားခဲ့တယ်များ။ပြည်တော်ပေါ်ကနေပေးထားတယ်ခိုးရှုချတယ်ပေါင်းတိုက်ဖို့အတွက်ကြိုးစားကြရလေဖြစ်ပါတယ်ဆိုလို့ရှိရင်တော့ရန်ကုန်တင်းကရယူသွားခဲ့ပြီနော်ရှုပ်ပြန်ပေးထားပြီရှုပ်ပါပေးထားတယ်မြောက်ကြော်ကိုစီကိုပေးထားတယ်ကြော်ကိုထိန်းထားတယ်မြောက်ထိုင်မယ်လေဆရာရှိမင်းတင်းစာမန်ပြန်လေပြီးတော့အန်တာထားကြရဖြစ်ပါတယ်ပြန်တွဲထားတယ်ရှုပ်ပြန်ပေးဖို့အတွက်ကြိုးစားတယ်မြောက်ဒေးဗစ်ထန်ပြန်ချထားပေးတယ်အီမာဆင်အေရီယာရဲ့ဝင်လာခဲ့ပြီကန်တယ်ဝင်မမျိုးမင်းလက်ဒီချိန်မှာတော့ကာဝယ်ထားနိုင်ခဲ့မြောက်အီမာဆင်ဒီကိုတော့စွမ်းရည်တစ်ခုနဲ့တူတင်တွက်နောက်ထပ်ဦးဆောင်ကိုတကိုးရရှိဖို့အတွက်ကြိုးစားခဲ့တာဖြစ်ပါတယ်။ဒေးဗစ်ထန်ရဲ့အကောင်းဆုံးပေးပုံအဆင့်အီမာဆန်စုံသက်ဂိုးသွင်းဖို့အတွက်ကြိုးစားခဲ့တယ်နော်။ဂျိုကိုစီစာအီမာဆန်စားတဲ့တွဲလုံးဝိုင်းအဆင့်ရန်ကုန်တင်းကလည်းထိုးပေါက်မှုတွေအချိန်ကြီးပြုလုပ်နေခဲ့ပြီးတော့ဆရာရှိမင်းတင်းကလည်းတင်းစားဖြစ်ကြတဲ့မက်ဒရူချူကွာစုစားတဲ့နိုင်ငံခြားဇာတ်မားတွေနဲ့တူကောင်းမွန်ဆုံးယနေ့ပွဲချိန်မှာတစ်ဖက်တင်းအခမ်းအကျင်းကိုထိုးပေါက်တဲ့ကြိုးစားနေခဲ့တယ်ညာဒါပေမဲ့လက်ရှိချိန်ထိတော့ဆရာရှင်မင်းတင်းရဲ့တိုက်စစ်
ကစားသမားတွေတို့ကတော့အခက်အခဲတစ်ခုနဲ့ရင်ဆိုင်နေကြတာဖြစ်ပါတယ်ရှုမနာနဲ့ကနေပြီးတာရယ်များဆရာရှင်မင်းဇာမိုင်ပြန်လဲပြီးတော့ဟန်တာထားခဲ့တာဖြစ်ပါတယ်မာတင်ပြန်ပေးရတယ်ချူကွာဇူရဲလင်းအောင်ချူကွာဇူရှင်းနဲ့ပြန်တွဲပေးတာပြီရတယ်မြောင်းဆရာရှင်မင်းရလာသေးတယ်ကိုရှိုဖြတ်ပို့ရတယ်မြောင်းအောင်စော်ဒီချင်းမှာတော့ကောင်းတိုက်ပြီးတော့ရှင်းထုတ်ထားခဲ့တာဖြစ်ပါတယ်ရောင်ကျော်လေဦးတဲ့ဂျိုးသားဂိမ်းမှာပြတ်တယ်မြောင်းနောက်နဲ့ပြန်တွဲပေးတာပြီဆရာရှင်မင်းကလည်းနဲ့ပြန်တွဲထားတယ်လေမှာရှိနေရဲလင်းအောင်ချူကွာဇူချီအောင်လေးပြပြီးတော့လေဦးတဲ့ဂျိုးသားနေတယ်မာတင်ရှီဒီတက်လာခဲ့တယ်နော်ရှီကိုပြန်ပေးထားတယ်မက်ထရူမာတင်ကျော်ဦးတဲ့ကျိုးသားနေတယ်ကာဆူကီကလည်းဟန်တာထားတယ်နော်ဆိုရင်ရာသာဝင်းသိန်းရှီနဲ့ပြန်တွဲထားပြီနော်ကျော်ပကိုဒေးဗစ်ထန်ကိုပေးထားတယ်နော်ဒေးဗစ်ထန်ရန်ကုန်ကတိုက်စစ်စင်လာခဲ့ညပြန်ချတာပေးတယ်ရတယ်နော်ဒီမှာစင်ချီနေကြည့်လက်ကန်တယ်ဂိုးကြီးနော်တကယ်လူပြန်တိုက်စစ်ကိုင်းစင်ရန်ကုန်ပြည်စားမလေးလူလူချွတ်ချွတ်ကိုတင်ကမာရီအခွင့်အရေးတွေရရှိခဲ့တာဖြစ်ပါတယ်။တန်ပြန်တိုက်စစ်ကိုင်းအဆင့်ရရှိလာခဲ့တဲ့အခွင့်အရေးကိုကျော်ကိုဒေးဗစ်ထန်ဒီမာစင်တို့အတွဲလုံးညီစွာအသုံးချနိုင်ခဲ့နော်။ဒီမာစင်ရဲ့အကောင်းဆုံးဂိုးသွင်းမှုကတော့တကယ်ကိုပြောင်းပြောင်းလာခဲ့လို့ဆိုရမှာဖြစ်ပါတယ်။ဒါကြောင့်လက်ကြီးချိန်မှာတော့ရန်ကုန် United တင်းနဲ့တင်းနေတဲ့ဇာရှိမင်းတင်းကို9ဂိုးဂိုးမရှိဆိုတဲ့ဂျလန်နဲ့တူရလန်နဲ့တူတစ်ဖက်တင်းဟိုတော့ကောင်းဆုံးဦးဆောင်လို့ထားခဲ့ညာ။ကိုရဲမလွင်ဒီနေ့ပွဲစဉ်ဟာတကယ်ကိုစိတ်ဝင်စားဝေးရိုင်းနဲ့ပြည်နေနေတဲ့ပွဲစဉ်တွေပဲလို့ဆိုရမှာဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာကျွန်တော်တို့ရဲ့အားကစားအဖွဲ့သားတွေနဲ့ဒီနေ့ပွဲစဉ်ရဲ့ပွဲပြီးရလက်ကိုပြည်သက်တွေကိုခံမှန်းခိုင်းခဲ့တဲ့အခြေအနေတခုမှာတော့ပြည်သက်တွေများအနေနဲ့အလွန်ဆုံး2ဂိုးဂိုးမရှိ3ဂိုးဂိုးမရှိဆိုတဲ့ရလက်တွေကိုခံမှန်း message တွေပေးဖို့ခဲ့ပါတယ်။ဒါပေမဲ့လည်းယခုလို9ဂိုးပြတ်တဲ့ရန်ကုန်မြို့ဦးဆောင်ခဲ့တဲ့ဆိုတဲ့အခြေအနေတခုမှာတော့ကြည့်ရှုသူအားပေးသူပြည်သက်တွေတော့တကယ်ဟိုတော့ကြီးစားတခုတော့ဖြစ်လို့နေခဲ့ပြီဖြစ်တယ်ညာကိုရင်မနေတာနဲ့တက်ပြီးတော့ပြောပြပေးပါဦးညာရန်ကုန်နယ်တဲ့အသင်းနဲ့ဆရာရှင်မီတင်းတို့ရဲ့နေ့ရက်စုံမှုကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့အခုလိုမျိုးဂိုးပြတ်ရလက်ရယူနိုင်ခဲ့တဲ့ပြိုင်ပွဲဆင်လာတော့2009ခုနှစ်နောက်ပိုင်းမှာလုံးဝကိုမရှိခဲ့မဲနဲ့နှစ်သင်းစလုံးရှင်ပြိုင်စားခဲ့တဲ့ပွဲစဉ်တွေမှာ3ဂိုး2ဂိုးဆိုတဲ့ရလက်ကတော့အမြင့်ဆုံးဂိုးပြတ်နိုင်ပွဲတစ်ပွဲသာဖြစ်လို့ခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့ယခုလက်ရှိချိန်ထိရန်ကုန်နယ်တဲ့အသင်းရဲ့ရာဂိုး5ဂိုးကတော့သူတို့နှစ်သင်းရဲ့ထည့်ရွေးမှုနဲ့အတူတမိုင်းချောင်း6မှာအမြင့်ဆုံးဂိုးပြတ်ပွဲတစ်ပွဲလို့တော့ဆိုရပါတယ်။ဒါကြောင့်မလို့ပေးသက်ရဲ့ခံမှန်းမှုကလည်းမှန်ကန်မှုအတွက်ကိုတော့တော်တော်ကြီးကိုရွေးချော်ခဲ့တဲ့ Italia လို့ဆိုရမှာလည်းဖြစ်ပါတယ်။ရန်ကုန် United အသင်းကတော့ရာသီစပွဲစဉ်တွေဖြစ်ရှင်ပြိုင်စားခဲ့တဲ့ပွဲစဉ်တွေမှာသူတို့အနေနဲ့ဂိုးသွင်းနိုင်မှုအတွက်ရုန်းကန်ခဲ့ရပြီးတော့ပွဲဥထွက်ပွဲစဉ်မှာလည်းသူတို့အနေနဲ့2ဂိုး1ဂိုးဆိုတဲ့ရလဒ်နဲ့ကပ်ပြီးတော့ရန်ရှိခဲ့ဖြစ်ပါတယ်။ဒါပြင်ဒုတိယမြောက်ပွဲစဉ်ဖြစ်ကမ္ဘောဇအသင်းနဲ့ပွဲစဉ်မှာလည်းတစ်ဖက်ကို2ဂိုးစီသာတည်ချခဲ့တာကြောင့်လက်ရှိဇီယာရှိမီအသင်းရဲ့အကောင်းဆုံးပုံစံတည်းရရှိထားခဲ့တဲ့အနေအထားတစ်ကိုတော့ရန်ကုန် United အသင်းချိုးဖျက်ထားတယ်လို့ဆိုရမှာများလက်ရှိချန်ပီယံရန်ကုန် United အသင်းကတော့ပထမပိုင်းပွဲသားချိန်အတွင်းမှာ3ဂိုးပြတ်တူထားနိုင်ခဲ့သလိုဒုတိယပိုင်းပွဲသားချိန်လက်ရှိ58မိနစ်ကျော်လာခဲ့တဲ့အချိန်မှာလည်း2ဂိုး2ဂိုးထပ်မံပြီးတော့တူထားနိုင်ခဲ့ဖြစ်ပါတယ်လက်ရှိချိန်မှာတော့ရန်ကုန်နယ်တဲ့အသင်းဟာသူတို့အသင်းရဲ့ပထမဆုံးသောချိန်ဖြစ်ယူစားလက်လည်မှုဖြစ်အောင်မိုးဒေးဗစ်ဒန်ရဲ့နေရာမှာအောင်မိုးကိုထည့်သွင်းပြီးတော့ကစားစေခဲ့ပြီများဒီပွဲစဉ်ကတော့ဘရာဇီးလူမျိုးကစားမတွေဖြစ်ကြတဲ့အီမာဆန်စီဇာတို့ရဲ့ဂိုးသွင်းချေတွေ့ခဲ့တဲ့ပွဲစဉ်လို့စူအောင်ဖြစ်သလိုအသင်းဟောင်းကိုပြန်လည်ပြီးတော့ရင်ဆိုင်ကစားတဲ့ကျော်ကိုနေနဲ့ရတဲ့ဂိုးပေါက်ရှာတွေ့ခဲ့ပြီးတော့သူ့ရဲ့ပထမဆုံးသောပွဲထွက်လိုက်ကစားမဖြစ်ပွဲထုတ်ခဲ့ရရှိခဲ့တဲ့ပွဲစဉ်မှာဒီဂိုးတကူသူနိုင်ခဲ့တဲ့ပွဲစဉ်ဖြစ်တော့မှတ်တမ်းဝင်သွားခဲ့ပြီများဆရာရှင်မီတင်းကလည်းဒုတိယပွဲသားချိန်စမှာတိုက်စစ်မှုစီသူဝင်းကိုထည့်သွင်းပြီးတော့နီးပြီးတော့ပြောင်းလဲခဲ့မယ်လေသူတို့အနေနဲ့တော့ရန်ကုန်နေတဲ့အသင်းနောက်ခံစားမတွေဖြစ်ကြတဲ့အလက်ဇန်ဒါကာဇူကီအစရှိတဲ့အဓိကနောက်ခံခံစစ်တွဲကိုတော့ကြော်ဖြတ်ဖို့အတွက်ကိုလက်ရှိချိန်ထိဂျုံကန်နေရလို့ဆိုရမယ်ဗျာခုတော့ဇီယာရှင်မီအသင်းပဲပြန်ထားသေးတယ်ချင်းချီနေများခုတော့ရှုမာလာပေးတယ်ချက်ထိန်လာခြာလာပေးတဲ့စီသူဝင်းချူကွာစုတော့ပြခြာလာပေးပြီးမင်းသူဝေလိုက်ကမီကိုယ်မှာအောင်ဖြိုးစီပဲရောက်သွားခဲ့တယ်ဗျာ
ကုသနော်အဝေဖြိုးရှုမနနဲ့ကန်နေပေးထားတယ်ကျော်ကိုကိုနောက်ပေါ်လေးချထားပေးတယ်ရောင်ကျော်ပျောက်ကျော်ကိုကြိုးစားတယ်မာတင်ဟန်တာထားတယ်မြောက်ရှင်ဒီပွဲစဉ်မှာတော့တိုက်စစ်မှုရန်ကုန်ယူနိုက်တက်အသင်းရဲ့တိုက်စစ်မှုကျော်ကိုကိုအနေနဲ့တော့သူ့ရဲ့အကောင်းမွန်သောပုံစံတစ်ရပ်ကိုပြန်လည်ပြီးတော့ပြသနိုင်တဲ့ပွဲစဉ်လို့ဆိုရမှာလည်းဖြစ်ပါတယ်ခုဆိုရင်တော့ဇီယာရှင်မီအသင်းကတော့လူစားလေးလိမ်မှုတစ်ခုကိုပြုလုပ်ခဲ့ပြီမြောက်ခုတော့ကျော်ကိုကိုနောက်တစ်ပြချထားပေးတယ်ကောင်းမြတ်ဦးကတော့မင်းသူရဲ့နေရာမှာလူစားလဲပြီးတော့ဝင်ရောက်ကစားခဲ့ပြီမြောက်လူစားဝင်ကစားမှာကောင်းမြတ်ဦးကတော့သူ့အနေနဲ့တင်ရဲ့ခံစစ်မှာကောင်းမွန်သောပေါ်ထွက်ဖို့အတွက်ပြင်ဆင်လာခဲ့ပြီဖြစ်ပါတယ်ဆိုတော့ချူကွာစုနောက်နဲ့ပြန်တွဲထားတယ်ဇော်လင်းထွန်းရှုကန်နေပေးထားပြီးတောက်လျှောက်လိုက်နေတယ်ဇီယာရှင်မီအသင်းပဲလက်ပြပေါ်ပဲဖြစ်သွားခဲ့တယ်မြောက်ဆိုကမောင်လေးမြောက်ထားပေးတယ်ဇော်လင်းထွန်းနောက်မှရှိနေဂိုးသမားနဲ့ပြန်တွဲထားတယ်မြောက်ဂိုးသမားမျိုးမင်းလက်ရှုတော့ရှော့ကန်နေပေးထားတယ်အီမာဆိုင်ကောင်နဲ့ခြာထားပေးတယ်ကျော်ကိုကိုလူကြုံနေခဲ့တယ်မြာဂိုးသမားမျိုးမင်းလက်ရှိကိုကန်နေပြီးဖို့ရမှာကွင်းလယ်မှာရှိနေအီမာဆန်ခေါင်းနဲ့ခြာပေးခဲ့တဲ့အနေထားမှာတော့ကျော်ကိုကိုလူကြုံလို့နေခဲ့တယ်မြာခုဆိုတော့မာတင်ရှုပေးတယ်ခုဆိုတော့ဇီယာရှင်မီတင်းပဲရှုတော့ရှော့မာလာပေးတယ်ချူကွာစုရှုပ်ပေးပြီးဒီတိုကိုပိတ်ပြီးဒါပေမဲ့လည်းဇီယာရှင်မီအသင်းချီပါကိုတကိုရရှိနိုင်မဲ့အခွင့်အရေးတက်ကတော့ဒီချိန်မှာလည်းလူကျုံလို့နေခဲ့တယ်မြောက်အိုက်ဒိုကိုမက်ထရူဒီချိန်မှာလည်းလူကျုံနေခဲ့ဖြစ်ပါတယ်ရှင်ဒီပွဲတင်မှာတော့ဇီယာရှင်မီအသင်းအနေနဲ့ပွဲသားချိန်ပထမပိုင်းနေမှာလည်းတိုက်စစ်မှုအိုက်ဒိုကိုမက်ထရူမကြာခဏဆိုသူတို့ကိုသွင်းနိုင်ဖို့အတွက်စိတ်လောနေခဲ့သလိုဒုတိယပိုင်းပွဲသားချိန်မှာလည်းသူ့အနေနဲ့ချီပါကိုရရှိဖို့အတွက်ကြိုးစားခဲ့တဲ့အနေထားတရက်မှာတော့လူကျုံမောနေတဲ့သာခြေနဲ့နေခဲ့ရတယ်ဖြစ်ပါတယ်ရန်ကုန်ယူနိုက်တက်အသင်းကတော့လက်ရှိအချိန်မှာအသင်းအနေနဲ့အခုပွဲစဉ်ရှင်ပြိုင်စားခဲ့ပြီးတဲ့အချိန်မှာတော့သူတို့အနေနဲ့ယခုရလက်အတိုင်းသာအနိုင်ရလက်အတိုင်းသာဖွဲ့ပြီးဆုံးခဲ့မယ်ဆိုလို့ရှိရင်တော့အမှတ်ပေးစရာအဆင့်1နေရာကိုတပွဲပုံစားပြီးတော့ရှက်တီထားနိုင်မှာဖြစ်ပါတယ်ခုဆိုတော့အီမာဆန်ဘယ်ကြောင့်ဘာကြောင့်ခြာလာပေးတယ်ဒီချိန်မှာတော့ဇီယာရှိမီတဲ့နောက်ခံစားမတွေပဲကာဝယ်နိုင်ခဲ့တယ်မြောက်ဆိုတော့ချူကွာစုညာကြောင်ပေးထားတဲ့ဇီယာရှိမီအသင်းပဲပြန်ပြတ်သွားတယ်မြောက်ဒါပေမဲ့လည်းစီတူဝင်းပြန်ထားသေးတယ်ရှင်းနဲ့တွဲထားပြီးရဲလင်းအောင်ပဲပေးခွင့်မတာသေးဘူးညာရဲလင်းအောင်ပဲညာကြောင်ထုတ်ပေးထားပြန်ပြီဒီချိန်မှာလဲဇီယာရှင်မီအသင်းရဲ့ကစားမတွေကတော့လူချုံနေခဲ့တယ်မြောက်ယင်းဒီပွဲစဉ်မှာရန်ကုန်ယူနိုက်တက်အသင်းရဲ့နောက်တန်းကစားမတွေဖြစ်ကြတဲ့အောင်စောအလက်ဇန်ဒါချူကွာဇူခမောင်လွင်အစားရှိတဲ့ကစားမတွေကတော့ဇီယာရှင်မီအသင်းရဲ့တိုက်စစ်မှုတွေကိုကောင်းမွန်သောပုံစံတည်းနဲ့တူဟန်တားနိုင်နေခဲ့သလိုလက်ရှိချိန်မှာလည်းကောင်းမွန်သောလူချုံထောင်ချောက်တွေကိုဖန်ကစားပြီးတော့ဇီယာရှင်မီအသင်းရဲ့တိုက်စစ်မှုတွေကိုဟန်တားနိုင်နေခဲ့လို့ဆိုရမယ်မြောက်စီဇာခမောင်လွင်ရှုပ်ပေးတယ်ရန်ကုန်ယူနိုက်တက်အသင်းပဲနောက်မှပြန်ပြီးပေးလို့ထားတယ်ညာတင်ကောင်းတော့ခမောင်လွင်အလေးနဲ့ပြတွဲထားတယ်ရာဇာဝင်းသိန်းညာကြောင်ပြန်ပို့ပေးထားတယ်ရောင်ကျော်နောက်နဲ့ပြတွဲထားတယ်ညာအောင်စောရှုပ်ပေးတယ်အီမာဆန်ကျော်ကိုအီမာဆန်ရောင်ကျော်နဲ့ပြတွဲထားတယ်ရောင်ကျော်ရှုပ်ပေးပြီးအီမာဆန်ချက်တင်းမှုကြိုးစားတယ်
ပြန်ပြတ်သွားတယ်များဆိုချူကွာစုပြန်လည်းရောက်ထားတယ်လေမရှိနဲ့ရဲလင်းအောင်ရန်ကုန်အသင်းပဲနောက်မှပြန်ပြီးတော့ဟန်တာထားတယ်များဆိုတော့အောင်မိုးခမောင်းလွင်ဘောလုံးရယူဖို့ကြိုးစားမှာတော့ဇီယာရှိမီအသင်းရဲ့ကစားမတူဖြစ်တဲ့လှထုံးအောင်ကစားပုံကျန်နိုင်ခဲ့တယ်မြောင်းဒါအပြင်ကစားပုံကျန်နိုင်ခဲ့တဲ့လှထုံးအောင်ကတော့ဒိုင်ယုံကြီးကတော့အဝါကလေးပဲတာပြီးတော့သတိပေးလိုက်ပြီလည်းဖြစ်ပါတယ်ကိုစတော့လည်းပြတွဲထားတဲ့ရာသာဝင်းသိန်းခမောင်လွင်ကာဇူကီအောင်စောပြန်လည်ဖြတ်ယူရောက်ထားတယ်မြောင်းဆိုရောင်ကျော်ညာကြောင်တောက်လျှောက်ပေးထားပြီးကျော်ကိုကိုပြင်းနေချထားပေးတယ်ဒါပေမဲ့ချက်ကတော့များသွားခဲ့တယ်မြောင်းဒီနေ့ပွဲတင်မှာတော့တိုက်စစ်မှုကျော်ကိုကိုအနေနဲ့နေရာစုံကိုလိုက်လံပြီးတော့စားခဲ့သလိုဆရာရှိမီတင်းနောက်တန်းစားမတွေကိုလည်းလှုပ်ရှုပ်စေခဲ့တဲ့စားမတူလို့ဆိုရမယ်မြောင်းဆိုရောင်ကျော်ချက်ထိန်းထားတယ်ရှုပ်ပေးထားပြီးလက်ပစ်ပေါ်ရန်ကုန်နဲ့တဲ့တင်ရမြောက်ခွင့်ရတယ်မြောင်းအောင်စောမြောက်ထားပေးတယ်နောက်ထပ်ချိန်လက်ပစ်ပေါ်ရန်ကုန်နဲ့တဲ့အသင်းအမြောက်ခွင့်ရမယ်မြောင်းဒီတော့အောင်စောမြောက်ထားပေးတယ်ဒီမှာဆန်းပြည်တံဘောတတ်မှတ်ပေးထားတယ်မြောင်းဘုရားတင်မဲ့ကန်ထားပေးတယ်ပွဲရတော့အနေငယ်နှစ်တင်းစလုံးကပြန်လာပြီးတော့ထိန်ကစားနေကြတဲ့တော့အနေငယ်တော့အေးသွားခဲ့လို့ဆိုရမှာဖြစ်ပါတယ်ရန်ကုန်နဲ့တဲ့တင်ရအောင်နောက်ထပ်ဦးဆောင်ကို2ကိုဒုတိယပိုင်းမှာသွင်းနိုင်ခဲ့ပြီးတဲ့နောက်စုပေါင်းသွင်းကို5ကိုထိဇီယာရှိမီတင်းဘက်ကိုဦးဆောင်နေခဲ့သလိုဇီယာရှိမီတင်းရလဲသူတို့နေတဲ့ခြေပါကိုရရှိဖို့တဲ့ကြိုးစားနေခဲ့တဲ့အနေထားတရားကတော့လက်ရှိချိန်မှာကောင်းမွန်သောပုံစံတရားကိုတော့ရယူနိုင်ခဲ့ခြင်းတော့မရှိသေးတာလည်းမြင်တွေ့ရတယ်မြောင်းဆိုတော့မာတင်ညာကြောင်ထုတ်ပေးထားတယ်ဇီယာရှိမီတင်းပဲရှုပ်မာလာပေးပြီးကောင်းတိုက်တယ်ထက်တယ်မျိုးချက်ကနေစင်အပိုင်းကောင်းတိုက်ပြီးတော့မာတင်ကိုစင်ယူခဲ့ပေမဲ့လည်းသူ့ရဲ့ကောင်းတဲ့ချက်ကတော့ဒီချိန်မှာဂိုးဘောက်ကိုကတ်ပြီးတော့လွှဲချော်ထွက်သွားခဲ့တယ်မြောင်းခုလိုမျိုးပဲညောက်ကန်စားမရဲ့မျိုးချက်ကနေစင်မာတင်လူကျွတ်အပိုင်းကောင်းတဲ့ခွင့်ရရှိခဲ့မယ်သူ့ရဲ့ကောင်းတဲ့ချက်ကတော့ဂိုးဘောက်ကိုလွှဲချော်ခဲ့တာကြောင့်ဇီယာရှိမီအသင်းခြေပါကိုတကူရရှိမဲ့ခွင့်ရချက်ကိုတော့လက်လွတ်ခဲ့ရလို့တော့ဒီချိန်မှာလည်းဆိုရမယ်မြောင်းခုဆိုရင်တော့ရန်ကုန်ပြည်နယ်ရဲ့အသင်းအားလူစားလေးလေးမှုတစ်ခုကိုထပ်မံပြပြုလုပ်တော့မှာဖြစ်ပါတယ်နောက်ကစားမကာဇူကီရဲ့နေရာမှာနောက်ထပ်ကစားမတူဖြစ်တဲ့အောင်တိုက်ကိုတော့ထည့်သွင်းပြီးတော့ကစားစီခဲ့ပြီမြောင်းတော့ရှုပ်ကနေပြထားတယ်ချူကွာစုနောက်နဲ့တွေ့ထားတယ်ဇီယာရှိမီသင်းပဲရှာလာတည်တယ်များညာကြောင်ထုတ်ပေးထားပြီးအောင်ဟင်းကျော်ရှုပ်မတယ်ပြန်ပြတ်သွားတယ်များနောက်ကန်စားကမအလက်ဇန်နာမနာတိုင်းပြန်လဲပြီးတော့ကောက်ဝဲရှိလို့ထားရလည်းဖြစ်ပါတယ်ဦးစတော့စီဇာနိုင်ဖို့ကြိုးစားတဲ့ပြည်တံဘောတတ်မှတ်ပေးထားတယ်များစီဇာအနေနဲ့ဘောလုံးရယူဖို့ကြိုးစားမှာဖက်တဲ့နောက်ကန်စားမကိုတွန်းထားတယ်ဆိုပြီးတော့တိုင်ယုံကြီးကတော့ပြည်တံဘောတတ်မှတ်ပေးထားခဲ့တယ်ဖြစ်ပါတယ်နောက်14မြန်မာနေရှင်နယ်ပြိုင်ပွဲရဲ့ပွဲစဉ်3ရောက်မှာပထမအဆုံးသောစကူနီပြိုင်ပွဲရဲ့ hat-trick သွင်းကိုဖြစ်စီဇာအနေနဲ့တော့ဇီယာရှိမီသွင်းဘက်ကို3ကိုသွင်းထားတဲ့ကစားမတူဖြစ်တော့မှတ်တမ်းဝင်ထားခဲ့ဖြစ်ပါတယ်ဒါကြောင့်ဒါအပြင်စီဇာအနေနဲ့လက်ရှိချိန်မှာနောက်ထပ်ကိုတကိုရရှိမှုနဲ့ကြိုးစားခဲ့တဲ့အနေထားတရားကတော့လူကျုံမောသာဖြစ်သွားခဲ့တာလည်းဖြစ်တယ်မြောင်းဆိုဇီယာရှိမီသွင်းပဲရှိုးမပြန်ပြီးဒီချိန်မှာတော့ဂိုးသမားအောင်ဝင်ဖြိုးရှိုးထွက်ပြီးတော့ပဲပပနေနဲ့ကာဝယ်ထားတယ်မြောင်းရန်ကုန်နယ်တဲ့ရဲ့အဓိကဂိုးသမားနိုင်စရာထုံးတရားပြဿနာကြောင့်နိုင်ယူနေခဲ့တဲ့အချိန်မှာပေါ်ထွက်ခွင့်ရရှိခဲ့တဲ့အောင်ဝေဖြိုးဒီနေ့ပွဲစဉ်မှာလည်းအသင်းအတွက်အကောင်းမွန်ဆုံးကာကွယ်မှုတွေကိုပြုလုပ်ထားနိုင်ခဲ့သလိုတ
သူအနေနဲ့နေရာယူမှန်မှန်နဲ့ကာကွယ်မှုတွေကိုလည်းလက်ရှိချိန်ထိပြုလုပ်ထားနိုင်နေခဲ့လို့ဆိုရမယ်ဗျာဆိုတော့အောင်တိုက်လက်ပြဘောပြုလုပ်ထားတယ်ဗျာဒီပိုင်းပွဲစားစီယာမိနစ်80ကိုကျော်လွန်လို့လာခဲ့ပြီများလက်ရှိအချိန်မှာတော့ရန်ကုန်တရားပဲဆရာရှင်မီတင်းကို9ဂိုးဂိုးမရှိဆိုတဲ့ရလနဲ့တူဦးဆောင်လို့နေကြဖြစ်ပါတယ်ဆရာရှင်မီတင်းကလည်းခြေပေါက်ကိုရရှိဖို့ကြိုးစားနေတယ်များလက်ကန်နေတွဲကိုကြိုးစားနေတယ်များဒါပေမဲ့ပြန်ပြက်ခဲ့တာဖြစ်ပါတယ်ရှာစာဝင်းသိန်းရှိုးပြန်ပေးလာပြီးကျော်ကိုလူချိုထောင်ချောကနေလွတ်ထွက်သွားခဲ့ပြီများကျော်ကိုပဲရှာလာသည်တွေကိုရှိုးဖြတ်တင်ပေးလာတယ်များရှာလာသည်တွေဒီမနစ်တားလာတယ်များထိန်းလာတယ်နောက်နဲ့ပြန်တွင်းလာတယ်အချင်းလေးကြီးအလက်ကန်နေနောက်တစ်ချိန်ကန်နေလူဆောင်ရင်ဆောင်မအောင်ဖို့သူအားတန်နဲ့ဘေးကန်သွင်းတဲ့နေတူကန်ဖို့အတွက်ကြိုးစားခဲ့မယ်ပြန်ထွက်လာခဲ့တဲ့ဘောလုံးညာကြီးနဲ့ကန်သွင်းခဲ့တာဖြစ်ပါတယ်ဒါပေမဲ့လေကိုကတော့ဂိုးလုံးဘောဖြစ်နေတာဂျင်းနဲ့ခဲ့ရတယ်ညာအောင်စောလက်ပြပေါ်မြောက်ပေးထားတယ်ညာကျော်ကိုပေးထားခဲ့ပြီရာသီနဲ့ရှိနေပြတ်တွဲထားတဲ့ရန်ကုန်တင်းကရာသီတွေများဒီနေ့ကြည့်ရင်ရန်ကုန်တင်းပဲပြန်ပြီးတော့တွဲထားတယ်များရှုပ်ပြန်ပေးထားတယ်စတော်လင်ထွန်းဒီချိန်မှာတော့အန်တားထားတယ်များတောင်ကန်ဘောရန်ကုန်တင်းကကန်ကွန်ရရှိမှာဖြစ်ပါတယ်ကောင်းကောင်းမပေးထားတယ်ခင်မောင်လွင်ဂိုးရှိုမာပြီးထားတယ်မြခေါင်းတိုက်ဖို့ကြိုးစားတယ်စီစာပိတ်သွင်းတယ်စီစာဒီချိန်မှာထပ်မံပြီးတော့ဂိုးကန်သွင်းခွင့်ရရှိတယ်မြဒါပေမဲ့လည်းစီစာအနေနဲ့လူကြုံနေခဲ့တာဖြစ်ပါတယ်ခင်မောင်လွင်ရဲ့ပေးပို့မှုတိုင်းစင်ရန်ကုန်တင်းကစားသမားစီစာခွေရရှိခဲ့တာဖြစ်ပါတယ်ဒိုင်လူကြီးကတော့လူကြုံဘောဖြစ်သတ်မှတ်ပေးခဲ့တယ်မြဆိုလို့ရှိရင်တော့မက်ထရူပြန်ပေးထားခဲ့ပြီမြရချာပေးတယ်ဆရာရှိမင်းတင်ရလာသေးတယ်များဝင်းမင်းစောပြန်ပြီးတော့လက်တော်ဘုတ်ကြိုးစားခဲ့နေပြန်ပြီးတော့ပြတ်သွားခဲ့တာဖြစ်ပါတယ်ကျော်ကိုဆွဲလာတယ်များပြန်ချာပေးတယ်ဇာသာဝင်းသိပြန်ပြီးတော့ပေးထားတယ်များကျော်ကိုပဲပြန်ပြီးတော့တွဲထားတယ်စီစာအပိုင်ပဲများကန်တယ်ဟိုးကျော်ကိုနဲ့တဲ့တင်းနောက်ထပ်6ဂိုးမြောက်ကိုတွင်နိုင်ခဲ့လို့ဆိုရမှာဖြစ်ပါတယ်ရန်ကုန်တင်းအားပေးလူပရိသတ်တွေကလည်းဒီလိုပျော်မြူးနေခဲ့ပြီညာအင်ကွင်း25ဝဲစတိုက်ရှုံးမရှိစံကြေးပြက်ကိုရရှိထားခဲ့ရန်ကုန်တင်းကတော့ယနေ့ပွဲစဉ်26ဝဲစတိုက်ရှုံးပွဲမရှိစံချိန်ကောင်းကိုရရှိဖို့အတွက်အကောင်းဆုံးခွေးတွေရရှိခဲ့ပြီလို့ဆိုရမှာဖြစ်ပါတယ်ဒီနေ့ပွဲစဉ်မှာဇာရှိမင်းတင်းရဲ့ခန်းစစ်ကြောင်းမှာရှိတဲ့အဆောင်အဖြစ်ကြတဲ့မာတင်ဇော်လင်ထွန်းအစားရှိတဲ့ခန်းစစ်ကြောင်းမှာရှိတဲ့စားမားတွေရဲ့လိုအပ်ချက်တွေရှိနေခဲ့တဲ့အခြေအနေတွေမှာရန်ကုန်တင်းကလည်းတန်ပြန်တိုက်စီကိုင်းစင်ရရှိလာခဲ့တဲ့ဝင်ကိုခုလိုမျိုးမှရင်မရှိအတုံးချနိုင်ခဲ့လို့ဆိုရမှာဖြစ်ပါတယ်။ဒါကြောင့်ရန်ကုန်ယူနိုက်တက်တင်းကယနေ့ပွဲစဉ်မှာဆရာရှိမင်းတင်းကို6ဂိုးကိုမကြီးဆိုတဲ့ဂိုးရလက်နဲ့တကူသူဦးဆောင်ခဲ့ပြီးတော့ယနေ့ပွဲစဉ်မှာအပေါ်ဆုံးချီစံပြစားနိုင်ခဲ့တဲ့တင်းတိုက်စစ်ကစားမစီစာကလည်းဟက်ထရစ်ကိုကျော်လွန်ခဲ့ပြီးတော့၄ဂိုးမြောက်ဂိုးဖြစ်သွင်းလို့ထားနိုင်ခဲ့တာဖြစ်ပါတယ်။ရန်ကုန်ယူနိုက်တက်တင်းကနောက်ဆုံးလူစားလေးမှုတစ်ခုအနေနဲ့တင်းရဲ့ကစားမခင်မောင်လွင်ရဲ့နေရာမှာပြည့်ဖြူအောင်လို့ထိပ်သွင်းစားစီခဲ့ပြီနော်ရေလင်းအောင်ရှုကန်ဒီပေးရတယ်။ဟောက်တိုက်တယ်။ထပ်ပိတ်တယ်
ကိုကြီးနော်ကုဆိုရှင်တော့ဆရာရှင်မင်းတင်းခြေပါကိုတကိုရရှိသွားခဲ့ဖြစ်ပါတယ်ဒီကိုတော့ဆရာရှင်မင်းတင်းဇာမာရီရရှိလာခဲ့ခွင့်ကိုကောင်းမွန်ဆုံးအသုံးချနိုင်ခဲ့လို့ဆိုရမှာလည်းဖြစ်တယ်ဗျာရဲလင်းအောင်ရဲ့ထောက်ကံပေါ်ရဲ့ပေးပို့မှုနဲ့ဆင်းပြန်ကျလာခဲ့တဲ့ဘောလုံးကိုခုလိုမျိုးဆရာရှင်မင်းတင်းလောင်းရင်ရှိကန်သွင်းခဲ့တာဖြစ်ပါတယ်ဒီရဲ့အစားမှာချူကွာဇူးကောင်းမှုဆုံးခွင့်ရေးကိုတုံးချနိုင်ခဲ့လို့ဆိုမှဖြစ်တယ်ဗျာဒါကြောင့်ရန်ကုန်ယူနိုက်တက်တင်ကတော့ဆရာရှင်မင်းတင်းကို6ဂိုးတဂိုးဆိုတဲ့ဂိုးရလန်နဲ့တူထပ်မံပြီးတော့ဦးဆောင်နေခဲ့တာဖြစ်ပါတယ်ဆရာရှင်မင်းတင်းကတဂိုးဆိုတဲ့ချီပါဂိုးတဂိုးတော့စပြီးတော့ရရှိသွားခဲ့ပြီဗျာဟုတ်ပါတယ်ကိုတရားဆိုရင်ဒီနေ့ပွဲတင်ကတော့ကျွန်တော်တို့အစောပိုင်းမှာပြောခဲ့သလိုပဲခံမှန်းပြမှုဖြည့်ဆိုခဲ့တဲ့ပေးသက်ဒီအနေနဲ့ကလည်း offset ထင်ထားတဲ့ရလက်တစ်ခုလို့ဆိုရမှာဖြစ်သလိုနှစ်သင်းသလုံးမှာရှင်ပြန်ကစားနေခဲ့တဲ့အသင်းကစားမတွေကလည်းအသင်းရဲ့ရလက်ကောင်းတစ်ခုရရှိဖို့အတွက်ကြိုးစားကစားနေခဲ့တဲ့အချိန်မှာအင်ဝေးဖြစ်လက်ခံရှင်ပြန်ကစားခွင့်ရတဲ့ရန်ကုန်နယ်တဲ့အသင်းရဲ့ကစားမတွေကတော့ပို့ပြီးတော့ခြေစမ်းပြသပြီးတော့ကစားနိုင်နေခဲ့လို့ဆိုရမှာပါတယ်ဝီဂွေမှာလာရှင်ပြန်ကစားတဲ့ရရှင်မီအသင်းဟာအစောပိုင်းပွဲစဉ်တွေမှာချီပါကိုရီဦးဆောင်ကိုရီရယူနိုင်မှုတဲ့ကြိုးစားကစားနေခဲ့မယ်လေသူတို့အနေနဲ့မကြာခဏဆိုသူတို့လူချွန်နေခဲ့သလိုရန်ကုန်နေတဲ့တင်းနောက်တန်းစားမတွေကလည်းကောင်းမွန်ဆုံးကာဝယ်ရှိထုံနိုင်နေခဲ့တဲ့အကြောင်းဦးဆောင်ကိုတော့ရယူနိုင်ခဲ့ခြင်းတော့မရှိခဲ့ဖြစ်ပါလေဒီပွဲစဉ်ရဲ့ရလက်ကတော့ဖွဲ့ပြီးဆုံးသွားခုရလက်တိုင်းသာဖွဲ့ပြီးဆုံးသွားခဲ့မယ်ဆိုလို့ရှိရင်တော့ဆရာရှိမီတင်းနေတဲ့သူတို့ရဲ့တည်ဆုံခဲ့တဲ့တမိုင်းရောင်းတစ်လျှောက်မှာဂိုးပြတ်ဆုံးဂိုးအများဆုံးပေးရတဲ့ပြိုင်ပွဲပွဲစဉ်ဖြစ်လို့လာခဲ့ဖြစ်ပါတယ်။ဒါကြောင့်ကိုကနေကနေစတင်ပြီးတော့မြန်မာနေရှင်နယ်လီတို့စတင်ကျင်းပပြုလုပ်ခဲ့ပြီးတော့ရှင်ပြိုင်စားခဲ့တဲ့ပွဲစဉ်တွေထဲမှာအဓိကပြိုင်ပွဲတွေဖြစ်ရှင်ပြိုင်စားခဲ့သလိုဂိုးအများဆုံးသွင်းနိုင်ခဲ့တဲ့ရလက်ကတော့3ဂိုးတကိုး၄ဂိုးကိုမရှိဆွဲရလက်တွေသာရန်ကုန်ယူနိုက်တက်အသင်းကနိုင်ရလက်ရရှိထားခဲ့ဖြစ်ပါတယ်။ဒါကြောင့်မလို့ယခုရလက်တိုင်းသာပွဲပြီးဆုံးခဲ့မယ်ဆိုလို့ရှိရင်တော့ရန်ကုန်ယူနိုက်တက်အသင်းဟာသူတို့ရဲ့ဆရာရှင်မင်းတင်းနဲ့တည်ဆုံခဲ့တဲ့အချိန်တိုင်း17ကြိမ်မြောက်ဖြစ်ရှင်ပြိုင်စားခဲ့တဲ့ပွဲစဉ်မှာ6ကြိမ်မြောက်နိုင်ပွဲဖြစ်ရယူနိုင်ခဲ့မှာဖြစ်သလိုဂိုးပြတ်ဆုံးနိုင်ပွဲတွေလည်းဖြစ်လို့လာခဲ့ဖြစ်ပါတယ်ခုတော့ရဲလင်းအောင်လေမရှိနဲ့ချူကွာစုကောင်းမြတ်ဦးလင်းနဲ့တွဲထားတယ်မာတင်ပြီးခဲ့တဲ့နှစ်ဘောလုံးရာသီမှာဇီယာရှင်မီအသင်းကိုချန်ပီယံဆုစိန်ခေါ်နိုင်တော့တဲ့အဆင့်ထိစွမ်းဆောင်ပေးနိုင်ခဲ့တဲ့ဤပြဦးစိုးမိုးအနေနဲ့တော့ရာသီစပွဲစဉ်တင်းနဲ့ပွဲစဉ်နှစ်မှာနှစ်ပွဲတီနိုင်ပွဲရရှိအောင်စွမ်းဆောင်ပေးနိုင်ခဲ့ပြီးယင်းဒီပွဲစဉ်မှာတော့သူ့ရဲ့ဒုတိယပွဲသားဒီမှာပုံပြခဲ့တဲ့လူသားလေးလက်မှုနဲ့ရန်ကုန်နေတဲ့တင်းရဲ့ကစားမတွေရဲ့စွမ်းဆောင်ရည်ကိုတော့မရှင်နိုင်ခဲ့တဲ့ကြောင့်လက်ရှိချိန်မှာဂိုးပြတ်ဆိုတဲ့အနေထားတက်ကိုတော့ခွင့်ပြုထားခဲ့ဖြစ်ပါတယ်။ဒါကြောင့်မို့လက်ချန်မီတွေမှာသူတို့လည်းလိုအပ်နေခဲ့တဲ့နှစ်သိချီပါဂိုးတွေကိုထပ်မံပြီးတော့တင်သွားနိုင်မှာဆိုတော့စီဝင်စားဖို့ကောင်းလာခဲ့ဖြစ်ပါတယ်။လက်ရှိပွဲသားကျင်း88မိနစ်ကိုကျော်လွန်လာခဲ့တဲ့အချိန်မှာဇီယာရှိမီအသင်းနောက်ထပ်ချီပါဂိုးရရှိဖို့အတွက်ကြိုးစားနေခဲ့ဖြစ်ပါတယ်။လက်ရှိချိန်မှာတော့ဇီယာရှိမီအသင်းရန်ကုန်ရဲတဲ့အသင်းရဲ့ဂိုးအေးရထိတ်နားမှာပြည်တံဘောကန်ဝင်းရမယ်ဗျာရရှိလာတဲ့ပြည်တံဘောကန်မဲ့နေရာမှာတော့ချူကွာစုရှိနေခဲ့ဖြစ်ပါတယ်။ပြည်တော်ချူကွာစုကန်ပြီနောက်ခံလူတွေနဲ့ကာဝယ်ထားတဲ့ဒရိုင်းနဲ့ထိပြီးတော့ဆရာရှိမီတင်းကတော့တောင်ကန်ဘောကန်ဝင်ရမှာမြောင်းတင်တွဲချီပါကိုတကိုတူပေးထားနိုင်ခဲ့တဲ့ချူကွာစုနောက်ထပ်ကိုတကိုရရှိဖို့အတွက်ကြိုးစားခဲ့ပါတယ်ဆိုတော့ဒီမှာကန်သားပေးတယ်ချူထမာလာပေးပြီးကောင်းတယ်ဖို့ကြိုးစားတယ်ဇော်လင်းထွန်းတင်ကောင်းဆောင်ဇော်လင်းထွန်းရရှိလာတဲ့ဖြစ်တဲ့ဘောကနေစိတ်ကောင်းတယ်ပြီးတော့ကိုတင်ဦးကြိုးစားခဲ့မယ်သူရဲ့ကောင်းတဲ့ချက်ကတော့လွယ်ချော်သွားခဲ့တယ်မြောင်းဇော်လင်းထွန်းကတော့တင်းတဲ့တူယနေ့ပွဲစဉ်မှာပွဲထွက်ဖို့အတွက်မတိကြခဲ့တဲ့အစားအမတူဖြစ်ပါတယ်ဒါပေမဲ့လည်းယနေ့ပွဲစဉ်မှာတင်းတဲ့တူပွဲထွက်ပါဝင်ခွင့်ရရှိခြင်းမှာသူနဲ့
ဖက်တင်းတိုက်စစ်မှုတွေကိုတော့အနေငယ်ဟန်တာရှင်းတို့ချိန်ဒီမှာခက်ခဲလို့ဆိုရမှာဖြစ်ပါတယ်။ဇော်လင်းဆရာရှိမင်းတင်းဆောင်းမဇော်လင်းထုံနေတယ်တော့ဆရာရှိမင်းတင်းတင်းနဲ့တဘောတူထားတဲ့စာချုပ်တွေမှာအနေငယ်ပြဿနာတချို့ရှိကြတာကြောင့်အင်းဒီပွဲစဉ်မှာပွဲထွက်ဖို့အတွက်စော်ပိုင်းတော့ညှင်းဆန်ခဲ့တဲ့ဆောင်းမဖြစ်ပြီးတော့အတိုင်းပဲလေယနေ့ပွဲစဉ်မှာပြန်လည်ပြီးတော့ပွဲထွက်ပါဝင်ခဲ့တာဖြစ်ပါတယ်။ Kita mau teman Peter ni, ya. Kita mau kan ni Peter ni, imasen. Kalau dah biar jauh dah cuza game ni, dia mau tai segi sama ni sendiri mesti ni, ya. Jadi sahaja orang ini sih colong lagi, ya. Dah si ceri do, jangan dia siapa ni dia jauh tu guna kopiah naya si ni ke apa bari. Tiga malai. Jangan ini ada tiap kita mau gangguin ya si macam bari. Jangan windy, jangan tuit hari. Juga ni pira hari ni. Ya si mesti yang sama dia lebih hendak thana yang apa bari. Ambu, lebih hendak thana yang luar sama bari. Lebih bos ya si mesti yang aku yang ni. Dia kau boleh cuza ni. Kau ni uye, cuba mu orang pian biar pian kia ni. Dah jauh. Jangan dia lebih bos yang aku yang si macam ni. Lebih bos ansor ni macam orang yang withari. Ya si mesti yang pian yang tuan ni. Martin, Yeliao. Sini pian tuai dari, si masih ni macam, yang kau dari jari ni. Lalu sini yang ada ni, siapa ni dia khusyuk pian tim pira ni, kau tai ni, cara ni pun kau musuh kau tai kau ni boleh cuda ke apa bari. Ambo, kau musuh sini uthah ke rumah, siapa ni dia khuye pian ke jari ni. Lalu sini orang awak kini pira ni khusyuk cari. Rumah awak pio, ansor, tanah biok kau tak sini uthah ni. Lalu sini imasen. Cuma nak kini pira ke jari ni. Ambo, guys, anda udah cuza ke ni siapa ni dia sama ni channel ke apa bari. Anda dah jawab dia nampak pi. Siapa ini ada dia orang kau pira ke ni. Ambo, yang ada ni dia kau dari yang ada ni. Ambo be cini cini ni. Ambo, yang tuai video ni, nama sini sama jalan windy. Cini cini ni, yang pira ni, ambo be. Lazana, antai, yang tuai video ni jalan windy. Yang jauh. Jari ni, sini ciri pian pira ni, nama sini antai. Jangan dia le, kalau kan biar kau musuh, sana ni ni, lalu sini jangan dia pian biar pira ni, ambo le ni pian tuai cuda ni ni. Masih, orang pian tuai dah ni, yang jauh, jaza windy. Kemaluin, pipiu pira ni pipiu jauh jauh udah cuda ni ya pipiu Jadi mau teman pergi apa bari pipiu ni ke, kalau lai se udah cuda je mana penting sama Sahu channel tu agak jangan lupa jawab kita bawa kita teman pergi ni cukup zu. Siapa yang nak kini pira agak apa bari si macam ni si dua. Lebih bos ya si media yang aku yang ni ya.
ပွဲသားချင်းတော့တဖြည်းဖြည်းနဲ့ပြီးဆုံးဖို့နေခဲ့လာခဲ့တဲ့အချိန်မှာဇီယာရှင်မြေအသင်းရဲ့ကစားမမျိုးမင်းစောချီပါကိုရရှိဖို့တဲ့ခေါင်းတိုက်ဂိုးသွင်းခဲ့မယ်လဲဂိုးလုံးဝဖြစ်သွားခဲ့တယ်မြောင်းဦးဇနာအဝေဖြိုးမနာနဲ့ကန်နေပေးထားတယ်ချူကွာစုနောက်နေ့ပြန်တွဲထားတယ်မြောင်းနောက်မှရှိနေတဲ့ကောင်းမြတ်ဦးပေကြောင်ပေးထားတယ်စီတူဝင်းနောက်ဒီစီမီဘောလုံးရောက်ထားတယ်လေဝါရှိတဲ့ချူကွာစုရှုတော့ရှော့မာတယ်အိုင်ဒိုကိုမက်ထရူဖြတ်ထိန်းရတယ်နောက်ခါလူကျော်ဟိုကျိုးသားအိုင်ဒိုကိုမက်ထရူပဲဒီချိန်မှာလည်းအိုင်ဒိုကိုအနေနဲ့တိုက်စစ်ဆင်ဖို့ကျိုးသားခဲ့ရမှာနောက်ခံစားမှအလက်ဇန်နာကိုတော့ကြော်ဖြတ်နိုင်ခဲ့ခြင်းတော့မရှိခဲ့ဘူးညဦးဆိုတော့ရန်ကုန်ရဲ့တေးပြန်ထိန်းဖို့ကျိုးသားခဲ့ပြီးပြတ်သွားဖြစ်ပါတယ်ဦးဆိုတော့ညာချောင်းထုတ်ပေးထားတယ်ဇီယာရှိမီတင်းပဲဒီရှုထပ်မာလာပေးပြန်ပြီဒီရေမှာလဲကိုမအောင်ဝေဖြိုးရှုထွက်ပြီးတော့ကိုနေရာမှန်မှန်နဲ့ကာဝယ်ထားတယ်မြောင်းဦးဇနအောင်မိုးညာကြောင်ထုတ်ပေးထားတယ်ဒီမှာဆန်ရှုမာတယ်ဒီကေမှာတော့ကိုမမျိုးမင်းလက်ရှုထွက်ပြီးတော့ကိုကာဝယ်ထားတယ်မြောင်းဦးဇနလက်ဇနာကောင်းနဲ့ချတာပေးတယ်ဇီယာရှိမီတင်းရဲ့ကစားမတွေပဲတတိစင်မိုးတဲ့မရခဲ့ဘူးညောက်စင်အောင်မိုးပြန်လည်းဖြဲပြီးရောက်ထားတဲ့အောင်မိုးပဲလေပြတွဲထားပြီးဒီမှာဆန်လေပြတွဲထားတယ်ဒီဘူးဒီလိုရှုမာတယ်ရန်ကုန်နေတဲ့တင်းပဲကောင်းမွန်ဆုံးဟန်တာထားတယ်မြောင်းခုဆိုရင်တော့မာတင်ဘောလုံးရိုက်ဖို့ကြိုးစားမှာနိုင်ငံကစားပုံကျန်နိုင်ငံလေးဖြစ်ပါတယ်။ရန်ကုန်ရဲ့အသင်းရဲ့ကွင်းလေစားမကြာသာဝင်သိမ်းချက်ထိန်ပြီးတော့မာတင်ကိုလှည့်တက်ဖို့တဲ့ကြိုးစားခဲ့ရမှာမာတင်နိုင်ငံကစားပုံကျန်နိုင်ခဲ့တယ်မြောင်းဆရာရှိမီတင်းနေတော့လက်ရှိမပေးစရာအစင်တင်နေရာမှာရှာမဲ့6မိနစ်ရက်တည်နေခဲ့မယ်လဲလက်ရှိရလက်တိုင်းသာပြီးဆုံးသွားခဲ့မယ်ဆိုလို့ရှိရင်တော့သူတို့အနေနဲ့မပေးစရာအစင်နှစ်နေရာကိုစင်ပေးရဖို့တော့ရှိနေခဲ့ပြီမြရန်ကုန်နေတဲ့တင်းဟာ3ပွဲကစားပြီးချိန်မှာရမှတ်9မှတ်ထိရောက်နိုင်မှာဖြစ်ပါလေလက်ရှိ2014မြန်မာနေရှင်လိပွဲစဉ်3ဖြစ်ရှိမှန်စားခဲ့တဲ့ရန်ကုန်နေတဲ့တင်းဟာသူတို့ရဲ့အင်ကွင်းမှာအခုပွဲစဉ်ကဒုတိယမြောက်ပွဲစဉ်ဖြစ်ခဲ့သလိုဒုတိယမြောက်နှစ်ပွဲစလုံးကိုနိုင်ရန်ရရှိဖို့အတွက်ကို100%ရာခိုင်နှုန်းနီး100% ရာခိုင်နှုန်းအပြည့်နီးပါနိုင်ပွဲရောက်ထားနိုင်ခဲ့တဲ့အသင်းတို့ဆိုတော့ဖြစ်ပါတယ်ဆိုတော့အီမာဆန်ဇော်လင်းထွန်းပြန်လဲပြီးတော့ဟန်တာထားတယ်မြောင်းဆိုတော့လေမပြန်ပေးထားတယ်ဇော်လင်းထွန်းရှုပ်ပေးတယ်ချူကွာစုရှုတော့ရှော့မာလာပေးတဲ့အိုင်ဒိုကိုမက်ထရူလိုက်နေတယ်ကြော်ထားတဲ့အိုင်ဒိုကိုပဲတက်တဲ့ဖို့ကြိုးစားပြီးအကန်သေးဦးမြတ်လည်းတွဲထားပြီးပိတ်တယ်ဆယ်ကုန်တိုက်တဲ့တင်းရဲ့တောက်ခံစားမတွေရှော့ထိုးပြီးတော့ဖျက်ထုတ်ထားတယ်ညာဦးဇနကန်ပြီးဆရာရှိမီတင်းကတော့ချီပါကိုတကိုရရှိဖို့အတွက်အကောင်းမွန်ဆုံးအိုင်ဒိုကိုတောက်ခံစားမတွေကိုလှည့်ထွက်ပြီးတော့အပိုင်ချပေးခဲ့မယ်လဲပိတ်သိမ်းယူခဲ့တဲ့အနေထားကိုရန်ကုန်နေတဲ့တင်းရဲ့နောက်ခံစားမတွေရှော့ထိုးပြီးတော့ကိုဖျက်ထုတ်ထားတယ်မြောင်းဘိုးမမရှိတဲ့ကိုပေါက်ထဲကိုစီတူဝင်းကန်သွင်းခဲ့တဲ့အနေထားကတော့နောက်ခံစားမအောင်မိုးကောင်းမွန်ဆုံးဟန်တာရှိလို့နိုင်ခဲ့လို့ဆိုအောင်ဖြစ်ပါတယ်လူစားဝင်လာခဲ့ပြီးနောက်ပိုင်းမှာအောင်မိုးအနေနဲ့တိုက်စစ်ထိလိုက်ပါပြီးတော့ကောင်းမွန်ဆုံးပံ့ပိုးပေးမှုတွေပြုလုပ်နိုင်နေခဲ့သလိုခံစစ်ကိုလည်းလိုက်ပါပြီးတော့ကောင်းမွန်ဆုံးကစားနိုင်နေခဲ့တဲ့ကစားမတူတို့ဆိုအောင်ဖြစ်ပါတယ်ဆိုတော့ရဲလင်းအောင်လေမရှိနေချူကွာစုမာတင်ရှုပ်ပေးတယ်စီတူဝင်းချက်ထိန်းထားတယ်စီတူဝင်းပဲနောက်နေ့ပြန်တွဲထားတယ်များချူကွာစုညာချောင်းထုတ်ပေးထားတယ်ဇီယာရှိမီတင်းပဲပွဲသားချင်းပြီးဆုံးဖို့နီးကလာခဲ့မယ်ခြေပေါ်ဝဲရှိဖို့ကြိုးစားနေခဲ့ကြောက်စစ်ချူကွာစုအိုင်ဒိုကိုမက်ထရူနောက်ခံလူတွေကိုတုံထိုးပြီးတော့ကောင်းတဲ့ဂိုးစင်ကိုကြိုးစားခဲ့ဖြစ်ပါတယ်ဒါပေမဲ့တိုင်ကြီးကတော့ပြစ်ဒဏ်ဘောဖြစ်တတ်မှတ်ပေးထားတယ်များကျမ်းမိလားရကျမ်းမိဒီကောင်းမှုပြန်တာကိုချန်ဝန်သားတချန်ဝန်သားလို့ရရရမ်းမဲ့ချန်ဝန်စမသားရ
နောက်မှပြန်ပေးထားတယ်ပြည့်ဖြိုးအောင်ရှုပ်ပေးတယ်အီမာဆန်ဘောလုံးရိုက်ဖို့ကြိုးစားမှာတော့ 来没得包班了要加了呀。 ဆီယာရှင်မီတင်းရဲ့ကစားမတွေကစားပုံကျန်းတန်းခဲ့တယ်ဗျာဒါကြောင့်မလို့ပြစ်ဒဏ်ပေါ်ရန်ကုန်နေတဲ့တင်ရကန်ခွင့်ရမှာဖြစ်ပါတယ်ဒီပွဲတင်မှာရန်ကုန်နေတဲ့တင်အတွက်၄ဂိုးထိတင်ပေးထားနိုင်တဲ့တိုက်စစ်မှုစီစာကွင်းထဲထိစီးပြီးဘောလုံးရိုက်ဖို့ကြိုးစားခဲ့ရဖြစ်ပါတယ်အောင်စောရှုပ်ပေးထားပြီးအောင်မိုးပြန်ပြတ်သွားတယ်မြောင်းဘုဇောဆီယာရှင်မီတင်းနဲ့ပြန်လဲရောက်ထားတယ်ကောင်းမြတ်ဦးပြစ်ဒဏ်ဘောတတ်မှတ်ပေးထားတယ်မြောင်းရောင်ကျော်ဘောလုံးရိုက်ဖို့ကြိုးစားမှာဆွဲလဲထားခဲ့တယ်ဆိုပြီးတော့တိုင်ကြီးတော့ပြစ်ဒဏ်ဘောတတ်မှတ်ပေးထားခဲ့ဖြစ်ပါတယ်ချီချီလဲခဲ့တယ်မြောင်းရောင်ကျော်လေးနဲ့ကောင်းမြတ်ဦးဘောလုံးရိုက်ဖို့ကြိုးစားမှာနောက်ကနေပြီးတော့ချီချီလဲခဲ့ဖြစ်ပါတယ်ဘုရားရဲလေးအောင်ပါလာပေးပြီးကောင်းတဲ့ကြိုးစားပြင်ချက်ထွက်လာပေးပြီးဒီချိန်မှာလည်းဇေယျရှင်မေအတင်းချီပါကိုတကိုရရှိနိုင်မဲ့အခွင့်အရေးတက်ကိုအဟိန်းကျော်အပိုင်ပိတ်သွင်းဝေးရရှိခဲ့ပေမဲ့လည်းသူရဲ့ပိတ်သွင်းချက်ကတော့ဂိုးမအောင်ဝင်ဖြိုးကာကွယ်နိုင်ခဲ့တယ်မြနောက်ခံစားမတွေရှိလို့ဖို့မတည်သက်မှုအဖြစ်ပြန်ကျလာတဲ့ဘောလုံးကိုအဟိန်းကျော်ပိတ်သွင်းဖို့ကြိုးစားခဲ့ပေမဲ့လည်းသူရဲ့ပိတ်သွင်းချက်ကိုတော့ဂိုးမအောင်ဝင်ဖြိုးခုလိုမျိုးပဲပိတ်သွင်းပြီးတော့ကိုပုတ်ထုတ်ပြီးတော့ကိုကာကွယ်ထားခဲ့တယ်မြလက်ရှိချိန်မှာတော့ပွဲသားချိန်မိနစ်90ချိန်ကျော်လို့ထပ်ဆောင်ချိန်ကို3မိနစ်ထဲကိုတော့ရှိလာခဲ့ဖြစ်ပါတယ်။လက်ရှိချိန်ဒီတော့ရန်ကုန်နေတဲ့တင်ရ6ဂိုးတကိုးဆိုတဲ့ရလနဲ့တော့ဇေယျရှင်မီတင်းကိုဆက်လက်ပြီးတော့ဦးဆောင်ထားနိုင်နေခဲ့ဖြစ်တယ်မြောင်း။အဲတို့ကိုပတ်သူတယောက်တည်းထားတယ်။ဇေယျရှင်မီတင်းပဲခြေပေါ်ဝေးရှိဖို့အတွက်ကြိုးစားနေခဲ့ဖြစ်ပါတယ်။ဆိုတော့အဝေးကလည်းကန်ပြီ။ဒီချိန်ဝေးကနေမှမထင်ကန်ချက်ကလည်းဂိုးလမောဖြစ်သွားခဲ့တယ်မြောင်း။လူမင်းစောဘယ်ကြီးနဲ့အဝေးကနေပြီးတော့အမှန်တကယ်ကန်ချက်နဲ့တူကိုရရှိဖို့အတွက်ကြိုးစားခဲ့ဖြစ်ပါတယ်။ပွဲသားကျွန်တော်ပြီးဆုံးဖို့ထွေးနဲ့နီးကက်လာခဲ့ပြီးဖြစ်တယ်မြောင်း။ကိုတော့ကန်နေပေးထားတယ်စီစာချက်ထိန်ထားတယ်ပြစ်ဒဏ်ဘောတတ်မှတ်ပေးလိုက်ပြန်ပြီမြောင်းစီစာဘောလုံးရိုက်ဖို့ကြိုးစားမှာတော့ဇေယျရှင်မီတင်းနောက်ခံစားမတွေဖြစ်ကြတဲ့အောင်ဟင်းကျော်နဲ့ခြားသောနောက်ခံစားမတူကတော့နေငယ်ကစားပုံကျန်းတန်းခဲ့တယ်မြောင်းကိုတော့စီစာကမောင်လွင် Channel 7ကိုကြည့်ရှုနေကြတဲ့အားစားဝါသနာရှင်ဖိသက်များများ2014ခုနှစ်မန်ရှင်နယ်ဒီပွဲစဉ်3ရက်ပွဲစဉ်14ဖြစ်ရှင်မြိုင်စားခဲ့တဲ့ရန်ကုန်ယူနိုက်တက်အသင်းနဲ့ဇေယျရှင်မီအသင်းတွေပွဲစဉ်ကတော့ပြီးဆုံးသွားခဲ့ပါတယ်။ပွဲစားချိန်ပြီးဆုံးသွားခဲ့တဲ့ချိန်မှာတော့ရန်ကုန်ယူနိုက်တက်အသင်းက6ဂိုးတကိုးဆိုတဲ့ရလဒ်နဲ့နိုင်ရှိသွားခဲ့ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ရဲ့တိုက်ထိုးတင်ဆက်နေမှုအစီအစဉ်ကိုဒီမှာပဲကျနာပြီးတော့ပွဲပြီး30ချက်ခံမှန်းပြိုင်ပွဲအစမ်းမပြူစစ်တေတွေကိုထည့်လက်ပြီးတော့တစ်ဆက်ပြီးတော့ဖြစ်တဲ့ဆိုတဲ့အကြောင်းပြောကြရင်းနဲ့ဒီမှာပဲရှင်းသားခွင့်ပြုပါဗျာအားစားဝါသနာရှိပေးတဲ့များအားလုံးပဲရွှေနှမ်းချက်ပေးကြပါစေခင်ဗျာဟုတ်လားဟုတ်လားကျွန်တော်အတန်အောင်ရလာမသိ
လေးသူ